ယတံဃာတုံးပါအစုံတုံးပါအစုံတရဏဂုံကိုတရဏဂုံကိုဝေစီကကိုဝေစီကဤမပါဤဖရာဤမပါဤဖရာသူအတ္တတချင်းသူဥစ္စာခိုးယူခြင်းကာမဂုဏ်မှားယွင်ခြင်းလိညာပြောဆိုခြင်းဘူးရစီဝါတောက်စားခြင်းမှရှောင်ကျင်ပါ၏ဖုရားဤဇံမိပုံညာနိဗ္ဗာဏတပစ္စယောဟောတုအပမတိနသမ္ပါတိတာအရာအာယုပြုနာယူချပူဇော်ချတာပေါ့ယနေ့သာသနာတော်နှစ်2563ကောဇာတက္ကရာ1380ခုနှစ်နတ်တော်လာကြီးကျော်၄ရက်ခရစ်နှစ်2019ဒီဇင်ဘာလ15ရက်တနင်္ဂနွေနေ့ရန်ကုန်တိုင်းဒေသကြီးစမ်းချောင်းမြို့နယ်အောက်ချမ်းသာရပ်ကွက်တိတိမင်္ဂလာလံကံမြင့်ကြောင်းတိုက်ဓမ္မယုံတော်ကြီးအတွက်မှာတရားဝေပေါင်း2949ခြေမြောက်ဆင်းရင်ကျင်းပါတဲ့တရားဝေယနေ့ညတရားဝေလှူရှင်နှစ်ဖက်ဘုရားမိဘများအားယေရှုအမှုထား၍ကိုအောင်အောင်ဝင်းမှခင်နှင်းဤတမိမဖြိုးတင်စာဟံသာမောင်းထွန်းစီရအောင်မိသားစုယူစနာပလာစာမိသားစုတို့ကနေပြီးတော့တရားအတူပေးလူကြဘုန်းကြီးတို့ပြီးခဲ့တဲ့3ရက်ပါတော့ဖြစ်ဒီသာသနာတော်ကြီးဒီနေရာဒီအရက်ဒီအချိန်နေဒီမပြည့်ရှေးခီးဆက်နိုင်အောင်ဆိုပြီးတော့မျိုးဆက်မပြတ်မြင့်မြတ်တီချောင်းနော်နီလန်ကောင်းဒီဒါ3ရက်အခုကြံတဲ့3ရက်မှာတော့ဖြင့်ဗုဒ္ဓထေသနာမှာလာတဲ့ဤဒီလောကပိုင်းဆိုင်ရာထိုထိုဤတိစသည်မှာလာတဲ့ဤဒီဘာဤဒီလဲချမ်းသာကြီးပွားအောင်မြင်ကြောင်းနေရာအဲ့ဒီဤဒီရဲ့ကချို့တချို့လေးတွေကိုအဲဒါမျှဝေပြီးတော့ဟောပေးတဲ့သဘောပါပဲတရားတော်အမိအားဖြင့်ပြောရရင်တော့ဒေသနာမှာလာတာတွေကိုစုပြီးတော့မှပေါင်းပြီးတော့မှဟောတာဖြစ်တော့ပကိဏကဒေသနာတော့ဖြစ်အဲနာမည်အားဖြင့်ဆိုခုနပြောတဲ့ချမ်းသာကြည်ပွားအောင်မြင်ကြောင်းတရားတဲ့ပါတယ်နော်လောကရောသာသနာရောချမ်းသာကြည်ပွားအောင်မြင်ကြောင်းတရားအားလုံးပဲရှိရှိရက်ဒီမှာရှိခိုးခဲ့တဲ့ဗုဒ္ဓဂုဏ်တော်ဉာဏ်ဖြင့်မြော်ပူဇော်ပါ၏ခရာဆိုတဲ့အဲ့ဒီယန္တာသုံးပါးရှိခိုးတဲ့လင်္ကာနဲ့ပဲရှိခိုးရအောင်အားလုံးပဲပြန်တူရှိခိုးလိုက်ကြဗုဒ္ဓဂုဏ်တော်ဉာဏ်ဖြင့်မြော်ပူဇော်ပါ၏ဖရာဓမ္မဂုဏ်တော်ယင်ဖြင့်မြော်ပူဇော်ပါ၏ဖရာသံဃဂုဏ်တော်ယင်ဖြင့်မြော်ပူဇော်ပါ၏ဖရာသာဓုခေါ်လိုက်ကြပါအဲ့တော့ဘုန်းကြီးတို့ချမ်းသာကြည်ဝအောင်မြင်ကြောင်းတရားဆိုတော့လူပဲဖြစ်ဖြစ်နတ်ပဲဖြစ်ဖြစ်အိုးမြမာတွေပဲဖြစ်ဖြစ်ဒါကတော့မြင့်မြတ်တဲ့သူကတိဒါကအပေစင်းရဲမှာရှိတဲ့ငရဲ့ဒရိစံပြိတာသူတကယ်30ဘုံလုံးမှာရှိတဲ့တတ္တဝါတွေဟာ
ချမ်းသာမလို့ခြင်းတဲ့တတ္တဝါရေလို့ရှိပါမလားမရှိဘူးအားလုံးတတ္တဝါတွေချမ်းသာခြင်းကြတဲ့ကကြီးပွားတယ်တူတဲ့ကတတ္တိယအောင်မြင်တယ်ကောင်းတဲ့ပုဂ္ဂိုလ်မှအောင်မြင်နေတာမဟုတ်ဘူးမကောင်းတဲ့သူကလည်းသူအလိုဆန္ဒအောင်မြင်ခြင်းကြတာပဲဒါကြောင့်မလို့အားလုံးမအောင်မြင်တဲ့ပုဂ္ဂိုလ်ဆိုတာရှိလားမရှိဘူးဒါဖြင့်သူပုဂ္ဂိုလ်တွေအားလုံးပဲချမ်းသာကြည်ဝအောင်မြင်နေသလားဆိုတော့လည်းပဲချမ်းသာကြည်ဝအောင်မြင်တဲ့ပုဂ္ဂိုလ်ကအနည်းငယ်သာရှိအဲဒုက္ခဒုက္ခတွေနဲ့ဆင်းရဲတွေနဲ့ကြာရှုံးမှုတွေနဲ့ဒီလိုဖြစ်နေတဲ့ပုဂ္ဂိုလ်တွေတတ္တဝါတွေကများတယ်အထူးအဖြင့်ပြောမယ်ဆိုရင်တန်တရာဘဝနဲ့ချီပြောရင်ဘုံအဖြစ်ဆိုရင်31ခုရှိသူ31ဘုံထဲမှာဒုက္ခတိဆိုတာကမကောင်းတဲ့ဘဝကငရေတရိစ္ဆာန်ပြိတ္တာအတုတကယ်ဘယ်နှဘုံပဲရှိ4ဘုံပဲရှိအဲ့ဒီ4ဘုံမှာတော့ငရေတွေကတော့ရှစ်ထက်တိချမ်းရနာတွေကတော့အများကြီးထားတော့တခါဒုက္ခတိကြတော့လူရဲ့နတ်ရဲ့ဆိုပြီးတော့ကာမဒုက္ခတိက9ဘုံရှိလူက10နတ်က6ယမကြတော့ယူပနဲ့အာရူပရူပနဲ့အာရူပရူပက16ဘုံအာရူပက4ဘုံပေါင်းလိုက်တော့ပြန်မှာဘယ်လောက်ရှိ20ရှိအဲ့တော့ဇမ20နဲ့ကာမတုက္ကဋိ9ဘုံနဲ့ဆို29ဘုံရှိအဲ့တော့တုက္ကဋိလို့ခေါ်တဲ့ကောင်းတဲ့ဘုံက20ခုဒုက္ကဋိလို့ခေါ်တဲ့ဆင်းရဲတဲ့ဘုံက4ဘုံပဲရှိဘုံအရေအတွက်နဲ့ရှင်ဘယ်ဟာသာဒုက္ခတိကသာတယ်29ဘုံဒုက္ခတိကဘယ်နှဘုံမရှိ4ဘုံမရှိတယ်ဒါကဘုံနဲ့ရှင်အဲ့ဒီမှာဆင်းရဲချမ်းသာရှင်လိုက်ပြီသူတော်ကောင်းနဲ့သူယုံမှာရှင်လိုက်ပြီတရားရှိသူနဲ့တရားမရှိသူရှင်လိုက်ပြီပုထုဇဉ်နဲ့အရိယာရှင်လိုက်ပြီစသည်အဆိုးအကောင်းနေနော်လူကောင်းသူကောင်းနေလူယုံမာတွေသူယုံမာတွေခွဲလိုက်တဲ့အခါကျတော့အာလုံးတိတာပဲလူပြေမာတော့မှလူတဲ့တိရိစ္ဆာန်ကတော့မမြအောင်လားမမြအောင်ပါဘူး။အိုးမမြင်ရတဲ့မရေတွေရှင်တော့အိုးပြောလို့တော့မကုန်အာဝီစီဆိုရင်အကြာမရှိတဲ့အဲ့တော့ဘုံအားဖြင့်သာသူဂတိကတာတာတတ္တဝါအရေးအတွက်အားဖြင့်တော့ဘယ်ဟာများနိုင်တယ်လဲဒုက္ခတိကများနိုင်တယ်တက္ကကဘာကြီးနဲ့ရှင်ရှင်ပြီးတော့ကြည်လိုက်အောင်အော်ဒီမိမိတို့ရောက်နေတဲ့ကဘာနဲ့ရှင်ကြည်အောင်ကချမ်းသာဆင်းရဲကိုပဲရှင်ကြည်သာမအောင်ဒီကဘာလုံးမှာချမ်းသာတဲ့ပုဂ္ဂိုလ်နဲ့ဆင်းရဲတဲ့ပုဂ္ဂိုလ်ပဲအားများတယ်တက္ကမြမပြီးကြည်လိုက်ပါအောင်ကိုရောက်တဲ့အရက်ပေါ့ချမ်းသာနဲ့ဆင်းရဲပဲအားများတယ်哦ถ้าဆိုရင်တရားရီဟာချမ်းသာရင်ကြီးပွားခြင်းနဲ့အောင်မြင်ခြင်းနဲ့ဒါပဲလို့ထိုးလို့ခြင်းနဲ့ဆန္ဒမပြည့်စုံကြတာဘာကြောင့်လဲဆိုတဲ့အခါမှာခုနပြောတဲ့နိလန်ဘာလဲနိလန်ဒီကဲ့တော့နိပညာခေါ်အဲ့ဒီနိလန်မသိတာရင်နိလန်အတိုင်းမကျင့်နိုင်ပြောရရင်မသိတာနဲ့မကျင့်တာဒီပဲရောက်သွားတာနောက်ဆုံးကြတော့မသိတာနဲ့ပါတော့မကျင့်အဲ့ဒါကြောင့်ပဲတတဝါတွေဟာချမ်းသာလူလျက်ဆင်းရဲတယ်ကြီးပွားလူလျက်ကနေနဲ့เนาะဆူယုံနေရတယ်အောင်မြင်ခြင်းမလျက်ကနေကြာရှုံနေရတယ်ဒါဖြင့်မြတ်စွာဘုရားရဲ့တရားတော်တွေကဘယ်လိုတရားတွေလဲအများစုထင်တာကတော့ဟာမညာပုညာနိဗ္ဗာန်ပို့တဲ့တရားတွေဟုတ်ဘူးလားဟုတ်ပါတရားပွင့်တဲ့ရည်ရွယ်ချက်ကကိုမှဒီပရိကြီးအစာနာမှာပါတယ်သာသနာ့သာသာလောကတ္တဝုဋ္ဌိဘုတုတ္တပဒါမပါဘူးလားမပါပါဘူးလောကမှာသာသနာ့သာသာလောကတ္တဝုဋ္ဌိပေါင်းလိုက်တော့သာသနာ့ဝုဋ္ဌိနဲ့လောကဝုဋ္ဌိသာသနာလို့ခေါ်တဲ့သိက္ခာတနည်းပြောရင်သူတော်ကောင်းတရားကြီးပွားတာသာသနာ့ဝုဋ္ဌိလောကဝုဒ္ဓိဆိုတာမိမိတို့ဘုံဘဝနေကြတဲ့ပုဂ္ဂိုလ်တွေ
ဘုံဘဝအဖြစ်၎င်းစာဝဏ္ဏီအဖြစ်၎င်းလောကအတ္တပညာအဖြစ်၎င်းလောကလိုအပ်ရာရာကြီးပွားရတယ်အဲ့ဒါလောကဝုဒ္ဓိသာသနာဝုဒ္ဓိနဲ့လောကဝုဒ္ဓိဘုရားပွင့်လာတဲ့ဗราณရည်ရွယ်ချက်ကတော့သာသနာဝုဒ္ဓိပဲတန်တရာဝုကလွတ်ပြီးတော့မညံဘုံညာနိဗ္ဗာန်ဆိုင်တဲ့အထိကြီးပွားစေချက်ဒါဖြင့်ဘုရားဟောတရားတွေကနိဗ္ဗာန်ရောက်ကြောင်းတွေယူရတာဆိုတော့အလုံးသိတာပဲမင်္ဂလာတရားကဲမရှိဘူးလားမင်္ဂလာတရားဟာစကလေးကနော်နိဗ္ဗာန်ရောက်ကြောင်းစမ်းတန်းဟောတာမှမဟုတ်ပဲအာသေဝနာစာဘာလာနံပန္တိတာနိစသေဝနာမလားဘူးလားသူမိုက်ကိုရှောင်ရမယ်ပညာရှိသူတော်ကောင်းပေါင်းရမယ်ပူဇော်ထိုက်သူပူဇော်ရမယ်အဲ့ဒါမင်္ဂလာရှိတယ်ဆိုတော့ဟာမင်္ဂလာဆိုတော့အဝေးကြီးလို့မထင်နဲ့မင်္ဂလာဆိုတာကြီးပွားချောင်းတရားမင်္ဂလာဆိုတာဘာဒါပဲအဲ့ဒီခါကျတော့ထိုတရားတော်ကိုကြည်လိုက်တဲ့အခါဩဘာလဘာလဆိုတာမကောင်းသောအကျင့်မမှန်သောစကားမတရားသောအမှုဤသုံးခုမှတ်ရှုလူမိုက်လက္ခဏာဆိုတော့ဩငါကရောလူမိုက်လားသူမိုက်လားငါပေါင်းနေတဲ့လူတွေရောသူမိုက်တယ်လားတခါပန္တိတပညာရှိဆိုရင်လည်းပဲကောင်းသောအကျင့်မှန်သောစကားတရားသောအမှုဤသုံးခုမှတ်ရှုပန္တိတပညာရှိလက္ခဏာဆိုတော့ကိုယ်ဟောပညာရှိလားပန္တိတလားဒီလိုကိုကိုကိုလည်းဘာလာလားပန္တိတလားစဉ်းစားပြီးတော့ကိုယ့်ရဲ့ဆရာသို့မဟုတ်ကိုပေါင်းထယ်ပေါင်းဖော်နေတဲ့ပုဂ္ဂိုလ်တွေဟာလည်းဘာလာလားပန္တိတလားစဉ်းစားပြီးတော့အလုံးမှာစဉ်စဉ်စားစားနှိမ့်နှိမ့်ချိန်ချိန်ဆိုတဲ့အတိုင်းဆောင်ရွက်ဖို့မြတ်စွာဘုရားကဟောထားတာအဖေမိကပေါင်းဆိုတဲ့လူတွေကပေါင်းလိုက်မပေါင်းဆိုတဲ့သူနဲ့မပေါင်းနဲ့ဒီလိုသွားတာမဟုတ်ဘူးစင်စင်စားစားနဲ့စင်စင်ချင်းချင်းနဲ့ဆရာတင်တာတွေပေါင်းတာတွေကအစဘုရားကတိကျအတိကျလက်ညွှန်ထားတာအဲ့ဒီလိုမျိုးဘာလရှောင်ပန္တိတဆောင်ပြီးတော့ပူဇော်ထိုက်သူပူဇော်ရင်ဘယ်အထိအကျိုးတွေရမလဲဟာတစင်တစင်တက်သွားလိုက်ပေါ့ဟိုးနောက်ဆုံးကြတော့အားရတော့ဘုဒ္ဓတာလောကတံမဟိစေတံယတနာကံမြအတောကံဝိရဇံခေမံဣတံမင်္ဂလာမုဒ္ဓမံခေမနိဗ္ဗာန်အထိရောက်တယ်ကဲဘလောက်အထိကြီးပွားတယ်လောကလိုအပ်တဲ့ပြည့်စုံစရာအကုန်ပြည့်စုံချမ်းသာစရာအကုန်ချမ်းသာပြီးတော့နောက်ဆုံးခေမတကယ်ငြိမ်းအေးတဲ့နိဗ္ဗာန်အထိရောက်တယ်ဆိုပြီးတော့မင်္ဂလာတရားမှာဟောတာမရှိဘူးလားဒါပဲဒါတကဘုန်းကြီးတို့ကျင့်ဝတ်တွေအပိုင်းဆိုတဲ့အမယာကြီးပဲတကဟိုးဖြက်ကပစ္စဆိုတဲ့အမျိုးကောင်းသားကတပည့်တို့လူပေါင်းနေတဲ့ပုဂ္ဂိုလ်တွေဟာအမယာကြီးကုသိုလ်တွေမလုပ်နိုင်ဘူးဖရာစီးပွားတွေကရှားရတယ်ဖရာအဲ့တော့လောကဘက်ကောသာသနာဘက်ကောတနည်းပြောရင်ပစ္စုပန်တန်တရားနှစ်ဖြာချမ်းသာမှုပေးနိုင်တဲ့ပြည့်စုံရမယ့်တရားတွေဟောပါအဘိကပိစာအမျိုးသားဘုရားလျှောက်တော့ဘုရားကကြီးပွားကြောင်းတရားတွေဟောပိစုတ်ပန်တန်တရားနှစ်ဖြာကြီးပွားကြောင်းတရားတွေဟောပိစုတ်ပန်ကြီးပွားကြောင်းတရားဆိုရင်တိုက်ရိုက်ပဲဩဌာဏသံပတာတဲ့နော်ထကြွလုံးလာဝရိယရှိရမယ်စလိုက်တာကဘာနဲ့စလဲဝီရိယနဲ့စဘာနဲ့စဝီရိယကစအာရခသံပတာကိုယ့်ရဲ့ပစ္စည်းတွေဥစ္စာတွေကိုစောင့်ရှောက်လုံခြုံအောင်ဒီလိုတုံးဆွဲရတဲ့ကကလျာဏမိတ်တမိတ်ကောင်းဆွေကောင်းလည်းရှိရမယ်ပေါ့ရသမဇီဝိတဝင်ငွေထွက်ငွေကိုလည်းပါလေမြမြတာတာတုံးဆွဲရမယ်ဆရာတော်ကြီးတွေကတော့လူလူချုံဟိုတလုံးစီသွားတယ်ထာကြွာသိမ့်ဆဲမြတ်သုံးဆွဲထာကြွာသိမ့်ဆဲမြတ်သုံးဆွဲပေါင်းမြဲမိတ်ဆွေကောင်းထာကြွာသိမ့်ဆဲမြတ်သုံးဆွဲပေါင်းမြဲနော်မိတ်ဆွေကောင်းဆိုတော့ဒါလေးကတာမန်လောက်ကြည့်လို့ရှိရင်တော့အိုးဘာများခက်လို့လဲလို့တကယ်တော့တရားကြီးကဘုရားဟောထားတာဆိုတော့သိဖို့မခက်ဘူးဘာခက်တာလဲကျင်းဖို့ခက်တာသိဖို့ကြတော့ကိုကလုံးစရာမလိုဘုရားဟောပြီးသားကို့အလုံးက
ဘုရားဟောတာလေးသိအောင်လုပ်ပြီးရင်ရှေ့ဆက်ပါလို့ရမလဲကျင့်သွားဖို့ပဲဟိုအားလုံးကြားဘူးတာကျွတ်တည်တဲ့ခုအရင်ပြုတယ်မရှိဘူးလားအဲ့တော့ဒီကျွတ်တည်တဲ့ခုအရင်ပြုတယ်ဆိုတဲ့ဇာလန်းဟာကြံမှန်ရေးထလာမဟုတ်ဘူးသုလာသတိစသလားဘုန်းကြီးတို့အမတန်ညံထိုက်ပါတယ်ဆိုတဲ့အရှင်စုလပပွဲကပြည်လို့အဲအဲ့ဒီအရှင်စုလပရဲ့အတိတ်ဘဝစัจကြောင်းနော်မြတ်စွာဘုရားပြန်ဟောပြအဲ့ဒီစัจကြောင်းလေးအလုံးကြားပြီးသားအချင်းချုပ်ကြည့်လဲပေါ့ဒီသုလာသတိတတိကမျက်ခတ်တွေလဲကျွမ်းကျင်တော့ဘယင်ထံသွားရင်လည်းလန့်ကြတော့ကျွတ်တည်တကောင်တွေ့ပါတွေ့တာလေအဲ့တော့ကျွတ်တည်တွေ့တဲ့အခါသူကမျက်ခတ်ကြည့်ပြီးတော့ပါဇက်ကပြောလိုက်တာအေးဉာဏ်ရှိတဲ့လူကတော့ဒီကျွတ်တည်နဲ့တတိဖြစ်နိုင်တယ်ဟေးလွယ်လွယ်ပြောလိုက်တာသူတဲ့အတိုင်းပြောရင်တာမရလဲမွေးပြူနိုင်တယ်အလုတ်ကိစ္စလဲနော်အရင်နှီးတွေဖြစ်သွားမယ်ပေါ့အဲ့တော့ကျွတ်တည်တကူကနေတတိဖြစ်နိုင်တယ်ဆိုတော့ဟာဒါကြားတဲ့ပုဂ္ဂိုလ်ဆိုရင်ရည်စရာဖြစ်ဒါအဲ့နာမှာသူ့နောက်ကကပ်ပါလာတဲ့တာမန်လူတည်းတာမန်လူငယ်တယောက်ကဒီတတိစကားကြားလိုက်တဲ့အခါမှာသူစဉ်းစားကြည့်နော်ကြားယုံကြားတာလားစဉ်းစားတာလားဒါစကြည့်နော်ဘုန်းကြီးတို့ကြည်ပွားခြင်းအောင်မြင်ခြင်းတနည်းပြောရင်ချမ်းသာခြင်းကြည်ပွားခြင်းအောင်မြင်ခြင်းရဲ့လမ်းစားကစဉ်းစားမှာစဘယ်စားမှာလဲစဉ်းစားမှာစဉ်းကျင်ရမှာတွေးတောရမှာအဲ့ဒီကစကြားကြားကမတ္တတရားမှတ်နေလို့ပဲရတရားမှတ်တာကတလိုက်အဲ့တော့စဉ်းစားတယ်တိတိအမတ်တမေပြောတာတော့မဟုတ်နိုင်ဘူးသင်ကပြောတာဖြစ်တယ်ဖြစ်တယ်လို့ပြောတာပဲဖြစ်အဲ့တော့ငါစူးစမ်းကြည့်မယ်ကြည့်နော်စန့်ကြည့်ပါလားစူးစမ်းကြည့်ပါလားအတူဘူးနော်ဘုန်းကြီးတို့တွေကဘာများလဲစန့်ကြည့်တာများတယ်မဖြစ်တော့လဲခြေတိုင်းပေါ့အဲမဖြစ်တော့လဲအရင်ပေါ့လုံးပါပေါ့သူကငါစူးစမ်းကြည့်မယ်ငါစူးစမ်းမယ်ဆိုတဲ့စိတ်နဲ့အဲ့ဒီကျွတ်သေးလေးကိုကောက်ပြီးတော့မှစဉ်းစားကြည့်ပြီနော်ကျွတ်သေးလေးကောက်ပြီးရင်ဘယ်သွားမလဲဆိုတာကရှောက်ရမ်းသွားလို့ရလားမရပါဘူးသူအိမ်သွားယူအိမ်ပြန်ယူသွားလို့ရလားအားခွေးကျွေးလိုက်မယ်သွားလို့ရလားခွေးကျွေးဘာရအောင်ခွေးကပတ်စံတရားအောင်ပြေပေါ့ဒီကျွက်သေးလေးငါဖယ်သွားရမလဲဖယ်သွားရမလဲစဉ်းစားစမ်းစဉ်းစားစမ်းဟုတ်ပြီကျွက်ဆိုတာကြောင်စာကြည့်နော်မှန်ပါပဲစဉ်းစားတာကိုပြောတာဘုန်းကြီးကစဉ်းစားတာစဉ်းစားတာကျွက်သေးဆိုတာကြောင်စာဒါဆိုရင်ကြောင်စာဆိုတဲ့ဥစ္စာကဘယ်အိမ်ကြောင်ရှိမှန်းကိုမသိဘူးအဲ့ဒါလူများများစုတဲ့နေရာသွားမှာဖြစ်မယ်ကြည့်ဒါဖြင့်ပဲသွားမလဲဈေးသွားပဲသွားဈေးသွားတာကအစစဉ်းစားရတာတနည်းပြောရင်မိကွန်းထုတ်ရတယ်ဘာထုတ်ရလဲဘုန်းကြီးတို့တူရတနည်းလုံးမိကွန်းနဲ့ပဲအလုပ်လုပ်နေရတာတတဲလုံးမိကွန်းနဲ့ပဲလုပ်လုပ်နေရတာအင်းငါအဲ့ရထားရင်ကောင်းမလားဆက်အဲ့ရင်ကောင်းမလားဟောစစချင်းရမိကွန်းကအင်းအဲ့ရထားပြီးရင်ဒီနေ့ဘာရင်စီပါလိစာကောင်းမလဲဘယ်ဆိုင်ထိုင်ရရင်ကောင်းမလဲကဲပါလိစာမေခွန်းနေနေဘဝစနေအဲ့မေခွန်းနေကိုပြန်ဖြေနေရအဲ့တို့နဲ့ဒီနေ့ယုံသွားရင်ကောင်းမလားအင်းဘယ်လူသွားရင်ကောင်းမလဲတရားဝဲသွားရင်ကောင်းမလားအင်းအိမ်တို့သွားရင်ကောင်းမလားနဲ့ဟုတ်မလားအဲ့ဒါသူစဉ်းစားနေရစစ်ကူရဆိုလျှောက်သွားတာမဟုတ်ဘူးနော်အဲ့တော့ဈေးကိုသွားတယ်စည်းသွားတော့လေတရားကြီးမှတ်တယ်မျက်စိမေ့လို့ရတာမဟုတ်ဘူးလူတွေဘာလို့နေလဲဘာလို့ဘာလဲကြည်ဟာကြီးအဲ့ချိန်မှာဖြစ်ချင်တော့ကြောင်ရှိတဲ့အိမ်ကပုဂ္ဂိုလ်တယောက်ကလည်းကြောင်စားကြောင်စားရှာတော့ဟိုမှာကျွတ်ခလိတန်းတန်းကြိုက်နေတာဆိုတော့ဩအဲ့ကျွတ်ဘာလို့မလို့လဲဩရောင်းတဲ့လူရှိဝယ်မလို့ပေါ့အမဝယ်တဲ့လူရှိရောင်းမလို့ပေါ့ဆိုတော့ဟာအဲ့ဆိုရောင်းသားမှာကျမအိမ်မှာကြောင်ကြောင်လေးကျွတ်ရတယ်ရမှာပေါ့ဘယ်လောက်လဲတစ်ချိန်ပြီးတစ်ချိန်ပြီးဟောရှိခဲ့တဲ့ချင်းရွေးမြင်မှုအောင်စားရပါလို့ပြောတာအဲ့တော့ဒီတချင်းရွေးလေးရပြီကွာဘီယာဆိုင်ကိုသွားမလားအဲလို့လို့ရမလားတချင်းရွေးတော့ရပြီဘီယာဆိုင်ကိုသွားမလားတဖိတ်ဆိုင်ကိုသွားမလားဆိုရင်သွားပြီပေါ့အဲ့တော့ဘာလို့လဲဟာဒီတချင်းရွေးလေးငါဘာလို့လဲဟုတ်ပြီဘလောက်မှအရင်ဒီလေးကဘာမှမဟုတ်သေးဘူးတချင်းရွေးပဲရှိတော့အဲ့တော့ဒီတချင်းရွေးလေးနဲ့ငါထညက်ခဲဝယ်မယ်အဲ့
哎，真正开会，为了我伊嘛是咧，是乌咧是撇皮咯，好记喏，都生他啦。哦，老嘞，半大苦的路嘞，变来磨磨笨笨变来嘛，真正可能就一日带皮咯，我都罗时间的皮咯，一年目的有没？哦，都罗时间的我估计偏，就他没是皮咯，半苦的路嘞变来嘞，两里多少，真正可能得开皮来一日，他啥来办嘞？到伊乌过来，淡淡变变，淡淡鲜鲜老味了，带大嘞喏。我那天也是出来了嘛，乌啥的嘛罢了，淡淡鲜鲜到伊乌了嘛喏。哎啦，冇的乌的也是修的啦嘛乌，啊冇的乌冇乌，啊。哎，老苗呢，接待了，我不过的哈，慢慢慢慢的，人家可以到了开始了，罢了嘞，办理的都收拾的收拾，别个嘞，记喏。啊，以前安尼嘛，你们都知道一个。不善言的没事了，得听没别的，没讲到了，没计划了的。不善言的的急的，言的个罢了。娘别娘以前，啊对娘言的没事了，过半年言的没事了。啊估计，姑娘老婆就表来的哩，他就东水娘。他就要等一下你要等水包面没水高龙就有了。高级的都千万不能有。高龙的路呢路的 A 呢高龙也有错路。啊 ,Edro 呢把路呢搬的一下搬的一下哎呀搬下来比好不成压了。好。第四次要压了比。压了的卡都把路哎搬的卡压了的卡搬的他位。好。Edro 路呢把路来的好好比。啊哦，苗来哦，苗一的路，多来苗一多来路的是的，哎呦，苗一多来路的呢，他看，哎呀，你不想要下欧没？下欧没嘞？哈，乌鸡鸡歪皮了，看来哦，边边跑，苗边边又边边跑，多吃皮了嘛？他家的来苗苗歪，咋地不呢？哎，这路多来呀，你下欧，苗一的不顾的边安拉嘛？哦，都话哎，侬没有注意呢哈，我不顾你啊，还阿姑你死的卡，路也不要喏，不要喏，爸妈咯，没背来，伢嘞，就那路的卡不要没，爸皮倒了，没水的多了，还多了嘞，哎，没水的多了啦，哎，哎，以前干嘛都话白路的嘞，内切，内切嘞是啦，对面那个都顶白的不啦，没水下了，哎啦，内切见没，对吧？工人嘛，死的，搭车的，工作的呢，都来没水泼嘞。伊拉嘛是嘞，没水嘞，工地里嘞，那没没水泼嘞，泼人嘞，哎嘛，工人没水掉个表来的，哈，我家跟民工的，路里有个民，得吵呢，哦，地庙个摇篮没路表的，哈，哎呀，算多呗，是不着，困难中啊，民意他妈的吃掉么啦，哎，民意他妈的就没必要嘛，只能把那工人话话路的，哈，只能民个，哎呀，是呀没，哦，你得别个。哎，这路呢，可能民工在嘞拉哟，哇，你也有钱木啊嘞路的嘞？哎，这民工在拉没拦桥嘞，桥没得了。哎，拉嘞拦桥也不一般嘛，都免得崩塌了。哎，那崩塌了，拦崩塌了，没力，谁人谁人，这边都没有断的，怎么拦没有？好了不啦？都没有断的，拉歪嘛不啦？哎，歪不嘞？啊，可能下微脚表子的话。财务没创下地路嘞，保你不要呗。财务刚创下地路嘞，他讲我说，今天条那地被换了，啊，那地换了，那是路那地哇，然后那地不保，他路那地，路那是来路你把表达不保喏，然后那地路的，那地路的，沿西的路的，哎，你干嘛做旁边？这边烂的都，民工在修，民养民地养来的都在吵呀。哦，后边嘛，一两公的写的都挺下的啊，等个烟，好了，那毛衣就先塞到没来，公的公子的那把啊，二岁，到前头比，是哪里？后边第八拉的公子是来的，俺臭没，俺臭不，俺马上不想弄，不弄老虎，他们把老母来，你两下的，哎你，那毛衣嘛，洗的，也洗的呢，包呢，包皮的穿呢。哎嘛，勒索出门我勒勒背来，喏，阿克的在沙漠在偏远的土地那么乱捞，哎，勒索背来的，背皮的穿的，
ကုန်ပစ္စည်းတွေအားလုံးကိုကျွန်တော်ချုပ်ထားတယ်ဆိုတာလေးပြောပြပါဒါလေးပါပဲမတရားယူရတယ်မဟုတ်အဲ့ဒါလေးပြောပြပါဆက်ပြီးတော့သူကတခါအဲ့နားမှာပွဲယုံချစ်ချင်းတခါတည်းဟိုအခန်းတခန်းပုံစံမျိုးချစ်ချင်းဖွဲ့စည်းဖွဲ့စည်းပြီးတော့အစစ်စစ်အဲ့မှာလူငားလိုက်တယ်နော်လူတွေငားပြီးတော့အစစ်30ထားတယ်သူနဲ့တွေ့ဖို့အတွက်ကြီးကျယ်အောင်လုပ်လိုက်တာရှင်းပြောရအောင်နော်တထေးဆိုတာကလမ်းဘေးကိုချောင်းကိုချောင်းလို့ရတာအဝတ်အစားကအစားတထေးနဲ့တူအောင်ဝေးရတတတရရလူငားတွေနဲ့ဒါမှအလုံးရှင်ဆိုတာပုံမှာပေါ့ဘယ်သူမှမရှိဘူးတယောက်တည်းလုံးရှင်လို့ရတာမရဘူးထမ်းလိုက်အောက်ချလိုက်မလိုက်ငါအလုံးရှင်ကပြောရင်ရုံမမဟုတ်ဘူးကြိမ်ပြောမှရအဲ့ဒါလို့ねသူကအစစ်စစ်သင်ထားတာဟိုပုံတွေဘလို့တဲ့ဩအဲ့ဒီတည်တင်းလဲရောက်ကွန်ပျူတာမှာရှိတဲ့ကုန်တယ်100လောက်ကဒါတတိတိနော်တကယ်ကြည့်ကြည့်ရှိတဲ့ပုံကြီးကလာပြီဘယ် PC ငါတို့ဘလို့ဝဲမဲဆိုတော့ဒီလဲရောက်ကစိတ်ကမ်းအရာရှိတာဘလို့ပြောလိုက်လဲအဲ့ဒီသင်္ဘောမှာရှိတဲ့ကုန် PC အားလုံးကိုတတိကြီးပထူပါနေပြီးတော့ချုပ်သွားပါပြီဟာအဲ့ဒါဆိုအဲ့တတိကြီးသွားပြီးတော့ပြန်ပြီးတော့မှလက်ခွဲလို့အောင်ပေါ့အဲဘာညာဆရာလို့အောင်ပေါ့ဆိုအဲ့တတိကြီးသွားတော့လေအစင်းစင်ဝင်လို့မရဘူးတတိကြီးနာမည်ကဘသူအဲ့ဘာကျွန်တော်တို့တွေ့ချင်လို့ပါတဲ့ဘာညာအစင်းစင်ကြီးကျယ်အောင်လုပ်တာတွေ့လားနော်ဘုန်းကြီးတို့အဲ့ဒါကွာလေဘုန်းကြီးတို့ပြန်တော်မူသွားတဲ့ဆရာတော်ကြာပါပြီလွန်ခဲ့တဲ့20ကျော်ကအဲ့ဒါဂျပန်နေပြန်လာတယ်ပြန်လာတဲ့ခါကျတော့ကဲတဲ့ဟာဒီမှာမင်းတို့ရောထတာဂျပန်ပါလာတဲ့ပစ္စည်းတွေမင်းတို့ဖွင့်ရတယ်ကွာဘာလဲလို့ဖွင့်လိုက်ကြတဲ့ကြောင့်လက်ပတ်ချက်တကယ်ဘာဖြစ်နေလဲအပလီခါနဲ့လိုချင်စရာကိုဖြစ်နေတာတခါတည်းအဲ့ဘူးကိုမြင်တာနဲ့လိုချင်တာအခုဘုန်းကြီးတို့စားနေတောင်းနေတဲ့ဟာဒီဖတ်ကြည့်လိုက်ပါဖရလာလိုက်လေမိန်အင်းဒီဘာညာဒီဘာညာဒီဖတ်ကြည့်လိုက်လို့ရှိရင်မြန်မာဆိုတာကရှာရှာအဲခန့်ညာညာကတော့များတယ်ဘာဖြစ်လို့လဲဆိုရင်ဘုန်းကြီးတို့မတက်လို့လားဆိုမဟုတ်ဘူးယုံကြည်စရာကောင်းလောက်အောင်ကိုမလုပ်ကြဘူးဒါပဲမတက်တာမဟုတ်ဘူးယုံကြည်စရာမကောင်းတော့ယုံကြည်စရာမကောင်းတဲ့အတွက်မယုံကြည်ဘူးမယုံကြည်တဲ့အတွက်မတော်ဘူးဒါပဲဒါကြောင့်မလို့ဥစဉ်တို့တည်းအရေးအကြီးဆုံးကယုံကြည်မှုရဖို့ပဲလို့လေယုံကြည်မှုရဖို့လို့လေဘာပြောရအောင်မလဲယုံကြည်မှုရဖို့ဆိုရင်ယူသားရတရားရခြင်းအကြောင်းတရား၄ပါးရှိတယ်အလုံးသိတာပဲတရားရေးတာတွေသွားတယ်လားနော်ဘာလို့ယုံကြည်ကျမ်းမာယူငါးခုယုံကြည်ကျမ်းမာရိုးဖြောင့်ကမှန်စွာအာထုံမှုတိညာတရားဤ၅ပါးဆိုတာရှိတယ်။နံပါတ်၁ကယုံကြည်ချက်ပဲ။ယုံကြည်ချက်ဆိုတဲ့ဥစ္စာကိုယ့်ရဲ့လုပ်ငန်းအပေါ်မှာကိုယ်ယုံကြည်ချက်နဲ့စူးစမ်းရတာဖြစ်တယ်လို့အများရဲ့ဘာလို့ယုံကြည်မှုရဖို့မလိုဘူးလား။ဒါအလေးရှိတယ်။ဒါကစီးပွားရေးကိုဘုန်းကြီးတို့ဥဒေပြောနေတော်လည်းပဲခေါင်းဆောင်။ခေါင်းဆောင်ဖြစ်တဲ့ပုဂ္ဂိုလ်ကနောက်ကနောက်လိုက်ကမယုံကြည်ရင်ထိုခေါင်းဆောင်ရဲ့လုပ်ငန်းတွေအောင်မြင်မှာအောင်မြင်အဲ့ဒီခေါင်းဆောင်ကလည်းသူ့ကိုယ်သူလည်းယုံကြည်ရတာဖြစ်တယ်သူ့ရဲ့နောက်လိုက်တွေပေါ်မှာရောမယုံကြည်ဘဲနဲ့ရှေ့ဆက်သွားလို့ရလားမရပါဘူးဒါကြောင့်မလို့ယုံကြည်မှုကအရှိအကြီးဆုံးပဲရသော်ဘုရားကဟောတဲ့တရားထေသနာတစ်ခုရှိတယ်အဲ့မှာဗာလဲဆိုတော့ဒီနတ်သားတွေမေးတဲ့အခါမြတ်စွာဘုရားကနေတော့ဟိုမေးတဲ့မေးခွန်းကတော့အကြီးကြီးမေးလိုက်တာခါလဲဟိုတန်တရားသမုဒ္ဒရာကြီးကိုတန်တရားဝဲဩဃကြီးကိုနော်တန်တရာသမုဒ္ဒရာကြီးတန်တရာရေပြင်ကြီးလှိုင်းကြီးကတ်ထန်နဲ့ဒီပင်လေပြင်ကြီးကိုဘယ်လိုဖြတ်မလဲကြည်စမ်းတန်တရာဆိုတဲ့ပင်လေသမုဒ္ဒရာကြီးဝဲတွေလှိုင်းတွေလေတွေထန်တဲ့သမုဒ္ဒရာကြီးဘယ်လိုဖြတ်မလဲနောက်ဆုံးဘယ်လိုစင်စင်ကြဲကြဲနဲ့ဒီသမုဒ္ဒရာကြီးကိုကုမြောက်မလဲအောင်ဝဲခံမလဲလို့ဘုရားကနှသာမေးတာအဲ့တော့ပြန်တော်ဘုရားလေးလုံးပဲပြောလိုက်ဘုန်းကြီးတို့အများကြီးပြောနေအောင်မဟုတ်ဗျာလေးလုံးပဲအဲ့ဒီလေးလုံးကိုရောဆရာတို့ကြီးကတော့သုံးလုံးကိုကဗျာလေးစီတယ်ဘုန်းကြီးရှိရတလုံးထဲတာဗာလေတတရသရတိဩဃဆိုတာတက်ကယုံကြည်ချက်ခိုင်မာတဲ့နံပါတ်1ကဗျာယုံကြည်ချက်ခိုင်မာဖို့လို့တယ်ယုံကြည်ချက်ခိုင်ဖို့လို့တယ်နော်ရိုင်သွားရင်မရတော့ရဲ့ဆိုဗျာငါဗျာအဖြစ်ကိုစုပံမယ်ဆိုတဲ့အချိန်ကစပြီးတော့သူကိုယ်သူလည်းယုံကြည်တယ်လို့ငါဘုရားလည်းဖြစ်ကိုဖြစ်မယ်ဆိုတဲ့ဟာယုံကြည်လက်ရှိတယ်။ဒါနံပါတ်1ကယုံကြည်ချက်ခိုင်မာ။နံပါတ်2ကတတိမလွတ်တတိမလွတ်ရအောင်။တတိဖြစ်ခြင်းတဲ့ပုဂ္ဂိုလ်ဟာစိတ်ထဲမှာတတိဖြစ်ရမယ်တတိဖြစ်ရမယ်ငါတတိဖြစ်ပြီးတတိဖြစ်ရယုတိဘောကြောင့်ပြောတာမဟုတ်ဘူးလား။ဟိုအဓိပတိသဘောပြီးတတ်ထားခိုင်းတာ။ဘာမှမလုပ်ဘဲနဲ့တတိဖြစ်ရင်တော့ရလား။မရဘူး။
အဲ့ဒါယူကြည့်ပေါ်ကြောင့်မကြောက်မဖြစ်နော်တတိယဖြစ်မှာမကြောက်မဖြစ်တခါတည်းရှိတယ်မလားတချို့နာမည်ကဟိုဘုန်းကြီးဘုန်းကြီးရှိရတခါကြီးလို့ပေါ့နာမည်ကပေါ်အောင်တတိယနာမည်ပေါ်အောင်ပါဘုရားတဲ့ပေါ်ကြောင်တော့မဟုတ်ပါဘူးတဲ့အဲ့လိုမျိုးလို့ပေါ့ညံမပါဘဲနဲ့ကြိုးစားမှုမပါဘဲနဲ့တတိမကတ်ဘဲနဲ့တတိဖြစ်ခြင်းနေတော့ပေါ်ကြောင်မဖြစ်ပါဘောနော်အဲ့တော့ဘာလို့ရမလဲယုံကြည်ချက်ခိုင်မာတတိမလွတ်ဝီရိယမရက်ကြည်စမ်းဝီရိယထားမယ်လို့မပြောဘူးတော့မရက်ဘူးလေရောဆိုတော့ဝီရိယရက်လို့ကိုမရဘူးလေဝီရိယမရက်နံပါတ်၄ပညာမျက်စိမမှိတ်ရတဲ့လူအိတ်ချင်းအိတ်ပါစီလူမိတ်မျက်စိမှိတ်ချင်းမှိတ်ပါစီကိစ္စကြီးငယ်အတွေ့အကြုံမှာဘာမှမမှိတ်ရပညာမျက်စိအမြင်ဖွင့်ထားရအခုကြည့်ဟောဒီလူလေဟာအမြဲတမ်းကောင်းလို့လုပ်နေတာအမြဲတမ်းစဉ်းစားနေတာခြေောက်တွေကလည်းအမြဲတမ်းလှုပ်လှုပ်နေတာလက်တွေကလည်းအမြဲတမ်းလှုပ်လှုပ်နေတာကြည့်တကိုယ်လုံးလှုပ်လှုပ်လို့ချမ်းသာတာဟယ်လိုဟယ်လိုနဲ့မရဘူးနော်ဆိုတာကဘုန်းကြီးတို့လေတစ်ခုလည်းနဲ့မရဘူးအလုပ်လုပ်ဘူးလို့အဲ့တော့ဘာဖြစ်လဲသူ့ရှိကိုလာပြီလေလာတဲ့အခါမှာသူ့ရှိကိုအားကျွန်တော်တို့ကတော့ DPC ရောမလို့ဟဲ့မှာတတိကိုကျွန်တော်တို့ဘလောက်ပေးပါတယ်ကျွန်တော်တို့အစုရှယ်ရပါဘယ်သူပညာနဲ့ဟောအဲ့ဒီလိုရတဲ့အဲ့ဒီဟိုစိတ်ကန်းကတပွဲတည်းနဲ့နှစ်သိမ့်ရအဲ့တော့ तू စ조사ခဲ့တဲ့ဥစ္စာဘုန်းကြီးကတော့ तू ပြောတဲ့ကရွှွရွှပြီးသွားပြီသူခင်ဗျားတော့မအိပ်မနေကိုပါလေ조사ခဲ့ရတာမအိပ်မနေ조사ခဲ့ရတာအဲ့ဒါ၄လရှိတဲ့အချိန်ကမှပတ်စံနှစ်သိမ့်နဲ့20နဲ့၄ချက်ရသွားတယ်ဒါဒီကိစ္စဆိုရင်တော့ပတ်စံများနှစ်သိမ့်များဘုရားလည်းမလုံးနဲ့ဘုန်းကြီးတို့လွန်ခဲ့တဲ့2 3 40ရာဆိုရင်ကိုပဲထီစုတသိန်းစုပေါလို့ရှင်တိုက်တလုံးကားတစီမရဘူးလားအဲဒါဟုတ်ရှိတုံးကနော်အဲ့တော့ပြောချင်တာကဘုန်းကြီးတို့တွေ့သည်ချမ်းသာကြီးပွားအောင်မြင်ကြောင်းတရားတွေကိုသိဖို့လေလို့တလို့ထိုအသိကိုသီးခံပြီးတော့ဇွဲရှိရှိနဲ့ကျင့်ကြံဖို့ရောမလိုဘူးလားလိုတယ်ဒါဖြစ်ရင်အစာလေးပြန်သွားလိုက်မယ်ဆိုရင်ဘုန်းကြီးတို့အမေအဖေကလေးလေးတောင်မွေးလာပြီ။노တိုက်ပြီးတော့ကျွေးလိုက်လို့ကလေးလေးကခါလေသားလေးဖြစ်လာပြီ။တပြေးတပြေးနှစ်နှစ်သားလောက်ဖြစ်လာပြီ။အဲကလေးကစကားဖယ်ချင်အစတင်ရ။ဖယ်ချင်စတင်ရနော်။နှစ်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 ဆိုတာကတော့ပြောတတ်တဲ့ဟာပေါ့။အခါလေသားလူငုတ်တို့သွားငုတ်တို့ဆိုတာတော့အခါလေသားကြော်ရင်နည်းနည်းပပလေးတော့အဲနည်းနည်းသိလာပြီအဲ့ဒါလိုသိပြီးတခါနှစ်နှစ်ရောက်သွားပြီဆိုရင်ကလေးကိုဖာတင်ရမယ်စကားတင်ကလေးကိုစကားတင်နေဆိုတဲ့နေရာမှာဘုန်းကြီးတို့တွေသည်ကလေးနားလေတဲ့ဩဟာရတွေနဲ့ပဲမမေတို့ပြပြတို့ဟုတ်တယ်မလားကိုတို့ဟောအဲ့ဒါစကားတင်ရင်လည်းဘာဒီဘာတွဲတင်လိုက်ဆိုတော့သွားရတဲ့နဲ့စားရတဲ့နဲ့အလှန်နိုင်ပေးနေတယ်မသိဘူးလားအဲ့တော့အခြေခံအားဖြင့်ဦးဇလူတွေစကားတွေစားတာတွေသွားတာတွေသင်ပေးလိုက်ပြီအဲ့ဒီကနေပြီးတော့ကလေးလေးကတပြေးတပြေးနဲ့စာသင်ရမယ့်အရွယ်ရောက်ပြီဆိုရပါဆိုပဲပို့လိုက်တယ်စာသင်ကြောင်းပို့လိုက်တယ်အဲ့တော့ဘာသင်ပြီးလဲစာသင်ပြီဟောစကားသင်တဲ့အစားသင်တဲ့အသွားသင်ပြီးတော့မဟုတ်စာသင်တဲ့ရောက်သွားပြီအဲ့ဒါလို့ねဘုန်းကြီးတို့တူရစာတင်တဲ့အချိန်မှာဒီလိုအတင်ကျွေးလိုက်မွေးလိုက်ဆဲလိုက်ဆိုလိုက်တွားလိုက်လာလိုက်နဲ့အဲမကြိုက်တော့လဲရိုက်ရနဲ့ထုရထောင်းရနဲ့အဲ့ဒါလို့ねဘွဲတွေပါတွေရအိမ်တော်တွေကြပြီးပါအဲ့ဒါလို့ねအဲ့ဒီဘုကအဖေဖြစ်အဲ့ဒီဘုကအမေဖြစ်ပြီးတော့တွားလိုက်တဲ့ခါကျတော့ဘာဒီကြံ့နေခဲ့တယ်လဲတရားကြည့်ရဒီကလေးလေးကိုထိန်ချောင်းစဉ်ကာလမှာဘုန်းကြီးတို့ရှေ့ပိုင်းရှိတယ်အတတ်ပညာသင်တဲ့အခါမှာလည်းပဲနှစ်ပိုင်းရှိအဲ့တော့အခုဒီကလေးလေးငငယ်ကလေးတွေကဘာတွေပါသင်ပေးရမလဲအတတ်ပညာအကြောင်းကိုမပို့ခင်ကတည်းကအဲ့ဒီကလေးလေးတွေကိုစာရိတ္တလေးတွေသင်ပေးရမယ်စာရိတ္တဆိုတာသူများပစ္စည်းမခွေရဘူးဟောမလိန်ရဘူးအရေးကြီးဆုံးအဲ့ဒီခုပဲအတ္တိနာဒနာနဲ့ဥဒါဝါဒအရေးကြီးဆုံးအခုပြဿနာတွေအားလုံးကအဲ့ဒီစာအရင်ရတာနဲ့ဘုဒ္ဓဘာသာအဲ့ဒီအရွယ်ကလေးကလေးကနော်ခိုးတယ်ဆိုတာလူကျင်ဖို့မဟုတ်ဘူး
但路路过没好铺，苦过苦些下过，叫我们媳妇出来没有？哦，累呢，说的路下路路没好铺，没累过没累呀不？就就单单那边那样没，妈呀妈的在，哎，你妈在那不露皮呢是了？累嘛不？没累了是都嘛不？好，那比如嘞，每把的过来啊，那边的就给啥的，累比了，我就出来洗的。都如果人家有累压比较嘛，他把到，都不好表面说那些，朋友都多嘛，所以，他们我吃大家，米欧那吃，米欧那吃到八片嘞，是老婆，是老婆那吃第一，过样好哦，哎咯，他都是米都是老婆么第一，我那家该带的喏，给，是老婆第一把该嘛，别家别那拉该么的，啊，早点累压了。แต่คู่กูโหดาพี่เราไม่ใช่พ่อหนี้เยลี่ไหมเนาะพ่อหนี้เยลี่ไหมเนาะเขาจ้องพ่อหนี้อะไรไม่ได้เกี่ยพ่อหนี้เยลี่ไหมสุดแล้วกลิ่นอะพี่เอสออร์เออแล้วพ่อหนี้อะไรมาไม่ดีกลิ่นอะพี่เอเนี่ยเออแล้วโอชุดเดียวปงจะง่ากูมามีบ้างอะปงจะพยองพ่อหนี้ที่ขับยกุลเทมาร์เลยเนาะยูริอาตัวอะไรขนาดเนาะโอ้ลำบากเนี่ยชิมไม่หมดตัวอะไรครับเส้นเส้นนี่ที่เดินทางได้เส้นนี่บ่เนาะเส้นนี้จังเด็ดอารมณ์บัจจีจีอารมณ์อะไรเล่าได้สิแต่เกิดไอ้เส้นนี้ตัวเราไม่มาประมาณเส้นนี้ไปเส้นนี้ก็ว่าอย่างนั้นประมาณปีสี่ดีไปไอ้ที่เส้นนี้นะมาตัวเราพูดอยู่ว่าตัวมาที่แบบก็เรียกว่าแลนชาวพี่เราไอ้มาปาลาเนี่ยอุจิยะไทยโหลดได้ดอกช่วยเลยช่วยจากเต็มที่ช่วยไอ้ที่ช่วยเลยผู้เลยเนี่ยพูดอยู่ไอ้มาไทยมีเราพูดเป็นในเชียงมามีเกณฑ์เดียวที่ก็เรียกเลยลิงก์ชาวในเราชีเด็กก็เรียกเนี่ยอะไรช่วยดูแลเว้ยเว้ยพี่รบยานอะไรขมังกะเลียมาทำไมพี่รถเนี่ยช่วยวัวพี่อุจจาร์ตัวอะไรพี่อุจจาร์ตัวรบพี่ตัวอะไรเอามาขับพี่โอนาบอพามาราพี่จีบาลาอันบุญกับพารุนเนี่ยตัวมาบอชอบพี่พี่รถเนาะมาบอเนาะเอ้ยไม่ยากพัดเชื่อมาพี่บุญรู้สิเดี๋ยวนี้เนี่ยยันหน้าไปพี่ตัวบุไม่ยอมทำยอมเอาจาร์อะไรเลยก็ที่ชูรีบานเนี่ยตัวเสียชีวิตตัวพี่พี่ไม่บุญอะไรสิเดี๋ยวไม่บุญเนี่ยตัวเทแทบจะเนี่ยน่ารักแทบวิ่งเลยสิ่งที่ถอดไอ้เราพูดอย่างไรมันนี่นั่นแบบเดี๋ยวเราไปมาบีด้าสิเนาะสิ่งสิ่งนี้ล่ะสิ่งบุตรนี่ล่ะชิมาเว้ยเนาะสิ่งสิ่งนี้เราสิ่งบุตรนี่เราด้วยมาเว้ยไอ้ที่อันนี้พูดอย่างเราลำบากมีชิมาของเสบวาเลยชิมาไม่ใช่พม่าจังสิเดพม่าจังไอ้นี่อาชีพพูดอย่างเสียระดับเดียร์ฮอลล์พูดอย่างเดียร์ตัวนั่นแหละโอ้เป็นมีบุจังเลยสิเนี่ยไปชั่งไอ้บุจังเนี่ยมาตีบีเล่พูดอะไรด้วยเนี่ยแต่ขมายเดียวเนี่ยกลิลีเนี่ยก็เลยว่าเนี่ยอายุมันชีดีกว่าเราเป็นลิงก์ช่องเนี่ยอยู่แบบแต่ยานานี่เนี่ยมีสิ่งไอ้พวกคนนั้นยาวตัวเนี่ยตอนนี้เลยจ้าเราจีไรตัวไปห้องเลยแต่มีกูบ้ามาเลยมาดูตรงนี้ละเขาเลยดีนี่ละตัวพิเศษดีนะอ๋อประมาณสิสิที่มาด้วยแต่ประมาณใช่เลยอ่ะไอ้ชิมาตัวด้วยสุดท้ายก็พอยืนรถไปอ่ะฉันด่าบุจีบ้าบุเอาเมียบุสุดท้ายเต็มยามว่ะยี่จีเลยตุรุเยสิ่งเดียสิ่งใดก็ตุรุกูตุรุตุรุยูตาบุเนตุรุกูตุรุจูตาบุตุรุกูตุรุดาวันยูบุเอริสิ่งกูพูดยูว่ามวยเปียเจ้าเดียเนี่ยเลยเช่นชาวเสียมาลูกูฮอลูเน่เน่ดีลูเน่เน่เนี่ยเอาตงกูมาจับบุเดี๋ยวเราเล่าเดี๋ยวจะมุ่งสิสาเนกเลี้ยกูสาเนกโอชุสิงกันเลยก็พารู้ว่ามันเลยชิบยาเลยชิบยากูชิจังกูตุบยาอยู่ก็ต้องชิจังบยาอาเปย์เลยตัวเรียกูด่ากูจะมีวะตาลีฮะดมิลีฮะโลกามาตัดที่จีพีเนี่ยเนี่ยปัญญาตัดจีพีเนี่ยเนี่ยโลกามาลุยาวันเนี่ยปู่กูโลกากูกองจูบิวมาปู่กูพี่เด็กตัวตู้กูสอเรียสักคนอะไรไปบิดอ่ะแต่ข้าแล้วเสียของพี่อ่ะมันแต่ข้าแล้วอินจิเนียร์พี่อ่ะมันตัวได้ยาลุยนี่ได้ยาลุยนี่ตู้กูมีเราไม่เอาไปยามาตู้บ้านนะวัดนะบ้านเลยสุดเราจีบิดไม่เอาไปยามาอะกูอ่ะตัวเราไม่เอากูพี่ชินเนี่ยได้อาตมีมวยทาราหูชินชินเราตัวมามวยทาราเลยเว้ยข่ายสามเรามวยทาราตัวทาราโกนัวตุนยาเข้าไปสีทาราวะเนาะตุนยาเข้าไปสีทาตุนยาบัวไปสีบีโรอะไรหรอกแต่โชว์เสียงมันพี่เด้พวยเลยยาเราผมมาเล่นประเดี๋ยวผมมาเล่นมากูสีไว้ชาซาแต่ที่พี่ตัวเดี๋ยวเราสาดีบ่เราแล้วเนี่ยเนี่ยรวยเนี่ยแค่ใครจะรอพอยืนรู้เนี่ยฮะเอ็งอารีกับเราพี่ออกมาเลยแล้วเนี่ยมันมันเนี่ยนี่มันแล้วมันจูดารามาหูเด็กขนาดนี้ป้าเนี่ยงามไม่ยากจ้าหรอแต่ยังไม่รู้ไอ้ยี่อันนี้ก็งวยจีไอ้ยี่อันนี้เถอะที่เป็นยา
အရင်ကပို့ကြီးကြည့်ပါလေအဲ့တော့ခုနဖုန်းကြီးတို့ပြောသလိုဒီကလေးလေးဘာလို့ပြန်စားရတာတွေတင်ပြရနောက်တစ်ခါစီကန်းတွေတင်ပြရကြောက်မရောက်သေးဘူးနော်ကြောက်မရောက်သေးဘူးစီကန်းတင်ပြရမယ်စီကန်းတင်ပြတော့သမင်းဘယ်လိုစားရမလဲလောရေဘယ်လိုတောက်ရမလဲသမင်းစားရင်ဘယ်လိုစကားမပြောရဘူးလေနောက်တစ်ခါအိမ်မှာရှိတဲ့အမိုက်ပုံးလေးတွေဘယ်လိုထားရမလဲအမိုက်ဘယ်လိုစွန့်ရမလဲအိမ်သာဘယ်လိုစွန့်ရမလဲအိမ
များကိုပေးခြင်းပေးစရာရှိဖို့ခုမှရေးကြည့်တယ်ဒါကဘယ်လိုကြီးပွားသွားတယ်ချမ်းသာသွားတယ်ဆိုတာတွေဟာရှင်းရှင်းပြောရင်ဒီမိဘဆရာသမားမိတ်ဆွေကောင်းတွေရဲ့ဒီအမိကောင်းတဲ့အတွက်ကြောင့်မိဘဆရာသမားမိတ်ဆွေကောင်းအမိကောင်းတဲ့အတွက်ကြောင့်ကြီးပွားတို့တဲ့အောင်မြင်သွားကြတာဒါကြောင့်မလို့မိဘဆိုတာဟာတော်တော်ကိုအရေးကြီးတယ်ဘာဖြစ်လို့အရေးကြီးတယ်လဲနော်ဆရာဆိုတာကမှကိုမတင်ရင်သူတင်လိုက်တယ်ဒီဆရာမတင်ဟိုဆရာတင်ပါမိဘဆိုကြတော့နှစ်ပါးပဲရှိတာလေသုံးပါးမရှိဘူးလေမိဘမိဘသုံးပါးရှိလားမိဘနှစ်ပါးပဲရှိတာဒါတွေကပဲ့သွားတယ်မိဘဆိုရှိသေးတယ်ကွယ်လွန်သွားတာကွယ်သွားတာတွေရှိသေးတယ်ဆိုတော့အဲ့ဒီမိဘတော်တော်ကိုတာဝန်ကြီးတယ်ဒါကမလို့ရှိရဆရာတော်ကြီးတွေကဘာလုပ်တယ်မိဘဖြစ်မဲ့ပုံကိုယ်တွေကိုလောကနီတီတွေသင်ပေးတယ်။သင်္ဃာလာတော်ဝါဒတုတ်တွေသင်ပေးတယ်။ရည်စားထားတာတော့မှသုံးနှစ်သုံးဖို့စောင့်ကြည့်ပြီးတော့မှသစ္စာရှိမရှိဆိုမရှိဘူးလား။ဟုတ်သုံးရအောင်လည်းပြီးသွားတာ။ဆိုတာကမိဘဖြစ်ဖို့အတွက်အချီပြိုးပြီးတော့မှသင်သင်နေတဲ့ဟာတွေသင်ရတာမင်္ဂလာတရားတွေတိကျသင်ပေးလိုက်တာ။နော်။အဲ့တော့ဘာဖြစ်သွားလဲ။စည်းကမ်းတွေသင်ပေးရမယ်။မလို့တင်တာတွေတင်ပေးရမယ်လို့တင်တာတွေတင်ပေးရမယ်လူကြီးလာရင်ဘယ်လိုနေရမလဲဖက်နဲ့ဘယ်လိုချွတ်ရမလဲဧည့်သည်လာရင်ဘယ်လိုလုပ်ရမလဲကြောင်းသွားလို့ရှိရင်ဘယ်လိုကြည့်ရမလဲဒါကျင့်ဝတ်နေအများကြီးရှိတယ်နော်အဲ့ဒီဟာတွေကိုတင်ပေးထားမှသာလဲဒီကလေးဒီစနစ်တကျဖွံ့ဖြိုးတယ်ခေါ်တယ်စီကားတကျဖွံ့ဖြိုးလာနော်ဟိုအပင်တွေတော့မှကြည့်တယ်မလားအပွားတစ်ခုကြီးကလောင်းရင်မင်းတစ်ခုကြီးကကောက်ကွေးအဲ့တချို့ပင်တွေတက်လို့မရတာနဲ့ဟိုကွေးကောက်ပြီးတော့တက်သွားတာတွေဒါစင်တကြဖွံ့ဖြိုးတာမဟုတ်တော့နောက်တစ်ခါပါတင်ပေးရခုပြောတာစားတာတောက်တာတင်ပေးတယ်စာရိတာတင်ပေးတယ်စီကန်းနေတင်ပေးတယ်စိတ်ကောင်းထားနေတင်ပေးရအောင်ပဲမဆဲနဲ့မနာလိုတွေမဖြစ်နဲ့လိမ်မပြောနဲ့ဟောမာနတွေမကြီးနဲ့ဒီကလေးလေးကိုနော်တိုင်လေးငါးချောင်းနေအရွယ်လေးကဟိုစာတင်သူတို့တင်ခိုင်းတာပြောတာမဟုတ်ဘူးပြောဆိုပြုမှုနေထိုင်ရင်းနဲ့အဲ့ကလေးကိုတင်ပေးရဒါရမလို့ဒီတချို့စာလေးတွေနဲ့အယုတ်ကလေးတွေဆိုတွေ့တယ်နော်ကလေးလေးတွေကိုယ်တိုင်ငါ့အပေါ်မှာ तू သိနေတာအမိုက်ဘယ်နာပြည့်ရမလဲဆို तू သိတယ်သူများနိုင်ငံနေဆိုရင်သိတဲ့အတိုင်းပဲဒါအမိုက်တွေတသက်မမှန်နဲ့ဒီမှာကြားတဲ့အခါကျတော့ဒါအပြည့်ပြောတာတော့မဟုတ်ဘူးသင်ကြားထားမှုမရှိဘူးလို့ဆိုချင်တာသင်ကြားထားမှုမရှိတဲ့အတွေ့မတတ်ဘူးမတတ်တဲ့အတွေ့လွဲတယ်နောက်တစ်ချက်သင်ကြားထားတဲ့ပုံကူများတနည်းပြောရင်သိတယ်ဆိုတဲ့ပုံကူများသည်မလေ့ကျင့်ဘူးလိုက်နာတယ်ဆိုတာလေ့ကျင့်တာပဲအဲ့ဒီလိုက်နာလေ့ကျင့်မှုမရှိတဲ့အတွက်ကြောင့်မလို့ပြက်ခနဲ့ခနဲ့ထွက်ရရတာအမိုက်တစ်ခုဆိုယူသွားပြီဆိုလို့ချင်းအမိုက်ကတော်တော်အရေးကြီးတယ်နော်ကြံတဲ့ဟာကကိုယ်တူရဲ့ကိုယ်မျိုးချလို့ရတယ်အမိုက်ကမျိုးချလို့မရဘူးအဲ့အမိုက်ကိုဘယ်စွန့်ရမလဲဆိုတဲ့အတိတရားအတိအကွာရပါအမှန်တရားကြီးတယ်ဘုန်းကြီးတို့ကြောင်းနေပါစေဘုန်းကြီးတို့ကအမိုက်မရှိခြင်းကဘာလို့ရမလဲအမိုက်ပုံးထားပေးရအဲ့ဒီအမိုက်ပုံးတည်လဲပဲစွန့်တဲ့လူရှိရအမိုက်ပုံးတဲ့ကိုစွန့်တာကိုတာဝန်တရအနေနဲ့သိဖို့လေအသိပညာပေးရဟောသူကသူထဲလိုက်မယ်ဆိုတော့မတွေးနဲ့ဒါကတော့ရှင်းရှင်းပြောရင်မသိဘူးဆိုတဲ့ပဲသဘောပဲထားလိုက်တော့ဒါကြောင့်မလို့ကိစ္စတစ်ခုခုဖွင့်ပြိုးသွားတယ်အောင်မြင်သွားတယ်ဆိုတာအစစ်စစ်ရှိတယ်အခုပြောသလိုသင်ကြားမှုရှိတယ်လက်ကျင်မှုရှိတယ်ထိန်ကြောင်မှုရှိတယ်ပညာပေးမှုတွေရှိတယ်ဟောအဲ့တော့ဘာဖြစ်သွားလဲထိုကလေးလေးကစီကံတကျဖွင့်ပြိုးသွားတယ်အဲ့ဒီကနေခုနပြောသလိုစီကံတကျဖွင့်ပြိုးတယ်ခုနပြောစိတ်နေစိတ်ထားလေးတွေကောက်အောင်ထားတတ်တဲ့ကလေးတွေယံဖြစ်တာတွေနဲ့သွားမနာလိုတာတွေနဲ့သွားတယ်ကို့ဘဝဖွင့်ပြိုးဖို့ကိုတာဝန်ရှိတယ်ဆိုတော့ကိုယုံကြည်စိတ်တွေဟာမြင့်တက်သွားအဲ့တော့ကြောင်းဒီတစ်ခါတည်းရတချို့ကလေးတွေဆိုရင်ဒါဘုန်းကြီးတို့သူများနိုင်ငံကပုဂ္ဂိုလ်တွေအကြောင်းဖတ်တဲ့အခါဆိုရင်သူကသူ့ကိုယ်သူယုံကြည်ချက်တွေကဘာဝန်ကျင်မှာမိဘဆရာသမားတွေထံကသင်ပြမှု
ဘဝဝချင်းကသူစဖတ်အားကောင်းမှုအဲစာကိစ္စဒါကုတော့မပြောလဲမစဖတ်ဖို့လို့တယ်စတက်တာနဲ့စဖတ်တာမတူဘူးစတက်တာကတက်တာပဲစဖတ်တာစဖတ်တာပဲစာတက်ပြီးစာမဖတ်တဲ့လူကစာမတက်တာနဲ့အတူတူပဲစာတက်တဲ့အတွက်မမျော်မှန်းနိုင်တော့တဲ့ကိုလလန်းမမီတဲ့အတတ်ပညာတွေကိုရရှိတယ်ဒီလူတယောက်ကနေလူတယောက်ကိုအကောင်းဆုံးကူညီနေတာကတော့ဖြစ်အဲ့စာပဲနော်လူတယောက်ကလူတယောက်ကိုပြောဖို့ဆိုတာလည်းမလွယ်ဘူးတွေးဖို့ဆိုတာတော့ဝေးရောအဲ့တော့အကူညီပေးနေတာပါလေစာပဲဒါစာအရေးကြီးဆုံးပဲလူရဲ့ကောင်းကောင်းဆိုးဆိုးအဲ့ဒါလေးကစာပေါ်မှာအချိန်ခံတယ်ဒါဘုရားဟောတရားဆိုရင်ဘာဟုတ်သင်္စာသိပင်္စာဝိညောစာသူတေကိရောစာမရှိဘူးလားဒါဒါဒီအစာအတတ်ပညာတွေဒါသင်ရနော်အဲအဲ့လိုနဲ့စီကောင်းထားနေတင်ပေးလိုက်ပြီးပြီဆိုရင်တော့ခုနပြောတဲ့စာတွေလည်းတက်ပြီတော့ဘာတွေလိုသေးသလဲအခုတက်လိုက်တာကတော့ဖြစ်စာတက်တယ်ဆိုတာတနည်းပြောမယ်ဆိုရင်လုပ်ငန်းပိုင်းဆိုင်ရာတက်တာသူဒီဝိစာလည်းဖြစ်ခြင်းဖြစ်မယ်သိပ်ပံလည်းဖြစ်ခြင်းဖြစ်မယ်သို့တော့အဲ့ဒီဝိစာသိပ်ပံတွေလုပ်တဲ့အခါမှာအတုံးချတဲ့အခါမှာဘသူတွေနဲ့ဆက်ဆံရမှာလဲလူတွေနဲ့ဆက်ဆံရဘသူတွေနဲ့ဆက်ဆံမလဲအဲ့ဒီလူတွေနဲ့ဆက်ဆံတဲ့အခါမှာအတတ်ပညာလိုသေးတယ်။ဟာအရှင်မလူလူချင်းဆက်ဆံတာဘာခက်တာမှလို့အဲ့လူလူချင်းဆက်ဆံတာဘူခက်တာ။အဲ့ဒီလူလူချင်းဆက်ဆံတဲ့အတတ်ပညာတွေကိုလည်းစနစ်တကျသင်ယူရမယ်။စကားပြောတာတော့စာရေကပြောသလိုပြောတဲ့အချိန်ပြောရမယ်။ပြောတဲ့တော့ပဲပြောရမယ်။ဟောဒေါသကြီးနဲ့မပြောရဘူးမေတ္တာနဲ့ပြောရမယ်။ကြံ့ကြံ့တမ်းမပြောရဘူးနားခံတောင်းပြောရမယ်ဆိုရင်မရှိဘူးလား။ဒီအတတ်ပညာတွေပါသင်ပေးရမှာအခုဘုန်းကြီးတို့တတိထားမိသလားဆိုရင်အဲ့ဓာတွေကိုသင်ပေးတဲ့လူကနဲသွားတယ်ဟဲ့ကျူရှင်ကျူရှင်အာဘွေးရပြီဘွေးရပြီဘာကျူရှင်ဟိုဟာကျူရှင်ဒီဟာကျူရှင်သူများကြီးပဲအားကိုးတယ်ကိုကိုတိုင်ကဘာမှလေ့လာထားတာမရှိဘူးမလေ့လာထားတဲ့အခါကျတော့ပတ်စံပေးပြီးတော့သင်တော့ကိုတက်ကြလားဆိုတော့သူကလုပ်ငန်းကိုပဲစိတ်ကရောက်ပြီးတော့လုပ်ငန်းခွင်အတွက်လုပ်ငန်းခွင်အတွက်အဲ့ဒီမှာကိုလွဲနေတယ်တကယ်တမ်းကျတော့ကိုနေစဉ်နေထိုင်နေတာလည်းပဲတခက်အကြီးကျယ်ဆုံးလုပ်ငန်းကြီးပဲကိုနေတဲ့အိမ်မှာရှိတဲ့ကိုယောက်ျားနဲ့ကိုမိန်းမနဲ့ကိုသားသမီးနဲ့အဆင်ပြေဖို့အရေးမကြီးဘူးလားအဲ့ဒီပညာကကိုအရေးကြီးတာအပြင်းလူတဲ့အကုန်အဆင်ပြေတိမ်လုံးနဲ့မတည့်ဆိုတာဘယ်ဟုတ်မလဲအပြင်းလူနဲ့တော့အကုန်လုံးအဆင်ပြေတိမ်လုံးနဲ့တယောက်မတည့်အဲ့ကလေးကသူဟာမိသားစုနဲ့နေတတ်တဲ့အသက်ပညာမရှိဒါရမလို့ဘုန်းကြီးတို့ကုသူတို့ပြောတဲ့နော်စီမံခန့်ခွဲမှုအတတ်ပညာဆိုတာတွေကအများအပြားလုပ်ငန်းခွင်ကိုပြောနေကြတာတကယ်တော့မိသားစုအတွင်းမှာစီမံခန့်ခွဲတဲ့အတတ်ပညာကပိုအရေးကြီးတယ်မေတ္တာကြီးထိုင်ဖို့လို့မရဘူးယောက်ျားကြီးကြမှာပါသေးမိန်းမကြီးကြမှာပါသေးဘယ်ရမလဲပါဇက်ကပြောပြီးဆဲနေဘယ်ပါချောင်ပေါ့ပါဇက်ကတော့မေတ္တာပို့နေပြီးတော့နော်ပို့မေတ္တာပို့တဲ့ချိန်ညာပို့ဆဲတဲ့ချိန်ညာဆဲဆိုရပါမလားမရဘူးနော်အဲ့တော့ဒီသက်သာဘုရားဟောတဲ့ချမ်းသာကြီးဝါအောင်မြင်ကြောင်းတရားဆိုတာကပိုက်ဆံနေရှိမှချမ်းသာတာမဟုတ်ဘူးမိသားစုဘဝနွေ့နွေ့ထွေးထွေးလေးနေရရင်မချမ်းသာဘူးလားချမ်းသာတာပဲအဲ့ဒီမိနွေ့နွေ့ထွေးထွေးလေးနေတတ်ဖို့ဆိုရင်ဘုန်းကြီးတို့အခုအကြံပြုသလိုဆက်တယ်လေအများကြီးဟိုကလေးဘဝတွေကဘုန်းကြီးခုနရွတ်ပြတာမကုံသွားလို့ချစ်ပြအားပေးလိုက်ပျော်ပေးနွေ့ထွေးစကားမေးဖြေပါကလေးလေးနော်ကြည့်ကြတယ်ပဲထားရပါဆို။သူ့ကိုကတခေချစ်တဲ့ဟာလေးပြရအောင်။နောက်ပြီးတော့မှတခါအားပေးရမယ်။ဒီထတာတော့မှသူ့ကသူတတ်မထားနိုင်ဘူးဆိုရင်ဟဲ့ဒါလေးထားနိုင်ပြီထားနိုင်ပြီထားနိုင်ပြီလှမ်းနိုင်ပြီဆိုတာမရှိဘူးလား။ဒီအားပေးမှုတွေနဲ့သွား။စာလေးရေးတယ်ဆိုအတုံးကိုမကြောက်ဘူးဘာတလောက်လျှောက်ရေးတော့တိချာပြောထားရင်လည်းဟော။သွားပြီ။သွား။အားပေးရမယ်နော်လိုက်ပြောပေး။ကလေးပြောရင်ကိုလည်းလိုက်ပြောပေး။နွေထွေးစကားမေးပြပါနွေနွေထူတွေပြရအမှုအရာဟာတိတ်တိတ်ရေးကြည့်တာစာနဲ့တင်တာကကလေးကတော်တော်နဲ့မတတ်ဘူးစာလည်းသူလည်းမတတ်ဘူးဆိုတော့အမှုအရာဟာအရေးကြီးတယ်ကလေးရဲ့အရေးကြီးတဲ့အမှုအရာပဲဒါဘုန်းကြီးတို့တော်နေမှာဆိုရင်ကလေးဘွားဘုန်းကြီးတို့ကိုယ်တိုင်ကစားခဲ့ရတာဘာကစားလဲအဖိုးကြီးအိုပုံစံလေးနဲ့ကုံတို့ကုံတို့လို့အဲဘုန်းကြီးပုံစံလေးနဲ့ရှိတာလေးသင်ငန်းရုံအဲသူများဆေးလေးတောက်တို့လေးဆေးလေးတွေဆွဲပြီးတော့ဆိုင်လေးနဲ့အမှုအရာနဲ့သူတို့ကစသွားတာဒါကြောင့်မလို့မိဘတွေကိုယ်တိုင်ကနှွေးထွေးတဲ့အမှုအရာလေးတွေနဲ့နောက်
စကားပြောဖို့လိုတယ်မေးဖြေဖို့မေးတယ်ဆိုတဲ့ဖြေတယ်ဆိုတဲ့နေရာမှာလည်းပဲတိချာမေးတတ်အောင်လေ့ကျင့်ရတယ်တိချာဖြေတတ်အောင်လေ့ကျင့်ရတယ်အမေးဖြေရတယ်တော်တော်အရေးကြီးတယ်အများအပြားဘုန်းကြီးတို့တွေကပြီးတယ်ပဲမေးလိုက်တယ်ပြီးတယ်ပဲဖြေတယ်တခါတည်းမေးတဲ့ပုဂ္ဂိုလ်ကချိုးမကြတော့ဟိုကပုဂ္ဂိုလ်ကမဖြေတတ်ဘူးဆိုရင်ဒါလေးတော့မဖြေနိုင်ဘူးလားဆိုဖြစ်တယ်သူကစနစ်တကျဖွင့်ပြောတာမဟုတ်တော့ဘူးဟိုကြုံတယ်လို့ဖွင့်ပြောသွားတော့အဲ့တော့ဘာဖြစ်သွားလဲဒီနေ့ဆိုဘုန်းကြီးအထင်းဝယ်တဲ့ခါကျတော့ထင်းရောင်းတဲ့ကားဘွားပုဂ္ဂိုလ်တွေကဒီဘက်ကသူရောင်းတဲ့လူအလုံးသမားတွေကဟိုကနေပြစ်ချာဟေးပြစ်မချာမင်းတို့ကထင်းနေပြစ်ချာတာငါအောက်ကတမန်တော်လေးတွေပဲ့ကိုမင်းတို့ကပြီးလို့ပြန်သွားမှာအတမန်တော်လေးတွေကချာချာချင်းတော့မပိတ်ဘူးနာသွားရင်နောက်တစ်ခါသပိတ်နောက်တစ်ချက်ကမင်းတို့ကတိုင်းပုံချရင်ပုံချရင်ငါကိုလိုရီတန်ငါလေးခေါ်အောင်ပြန်စီအောင်အခြေတည်းကုန်သွားပြီတခါတည်းလို့တခါလဲစနေတကြစီပြစ်မချနဲ့တယောက်ကဘောကပေးတယောက်ကအောက်ကယူကဲကြည့်လေနှစ်ယောက်ပြစ်ချရင်ဒီမှာတော့ပြီးသွားမယ်ဒါမလို့တမန်တော်လေးလည်းပြည့်စည်မယ်ဘုန်းကြီးလည်းတခါလေးထပ်ခိုင်းအောင်တခါလေးလို့ဘာလို့မလဲယောက်ကယူတခြားချတခြားစီရှိရှိရှိတာရှိတူတာတူတခြားတာဒါမှသာလည်းဖြတ်တဲ့ခါကျတော့ဘာဖြစ်လဲဘုန်းကြီးတို့ပြစ်စည်တိတ်တယ်မလားတခါတည်းကဘာလို့လဲဒီလိုလဲထုတ်တယ်ထုတ်တယ်လို့ကျွန်တော်မရှိဘူးလားအဲ့ထဲမှာရှိတယ်ရှာမတွေ့တော့ထဲ့တာဘယ်လိုထဲ့တာထိုးထဲ့အဲ့ဒါလိုပဲကလေးတွေသားသမီးတွေမွေးလာတယ်မိပါတယ်ထိုးထဲ့တယ်လို့မွေးလာအဲ့တော့ဒီကလေးတွေကဖွင့်ပြိုးတာတွေကဒါအများစုဘုန်းကြီးတို့ကိုယ်တိုင်လည်းအဲ့လိုပဲကြိုးကြောင်အောင်လည်းဖြစ်လာတာပဲဒါမလို့နောက်မျိုးဆက်ကိုဘုန်းကြီးတို့ကပြောနောက်မျိုးဆက်ဟာဘုန်းကြီးတို့ဒီလူမြန်နိုင်ငံလေး၄၅နိုင်ငံလောက်ရောက်ဖူးလာဟုတ်ပဲအမလီအဝတ်စားဝတ်ထားတာကစားတတရရဝတ်ထားတာနော်အမှုအရာလေးတွေရစယေရှုတင်ပါတယ်ဟောဒီလိုပြောတဲ့ဟိုဒါသူတို့သူတို့ကားနဲ့သူတို့ပြောတာပေါ့တော့နော်အဲ့ပြောတဲ့ဟာလေးတွေရစအမှုအရာတွေကစတေချာကိုသူတို့ကဖွင့်ဖြိုးလာတာဥစဉ်တို့ရှိမှာဘာကိစ္စလေးတွေဖြစ်ယေရှုတင်ပါတယ်ဘာမှမပြောဘူးဘင်းသူရှာငါဝယ်တာပဲပတ်ဆောင်ပေးကြတာဘာယေရှုတင်တာသူကသူ့သူ့ရဲ့ယဉ်ကျေးမှုပုံစံကမပြည့်စုံဖြစ်တာပေါ့နော်ဒါကြောင့်မလို့ဘုန်းကြီးတို့အခုပြောတဲ့အတိုင်းပဲเนาะဒါအကျံပြုတ်တဲ့သဘောနဲ့နောက်ပြီးတော့ရှိသေးတယ်เนาะမချောင်းနဲ့မယိုင်းနဲ့နောက်ပြီးတော့မနှမ်းရှင်နဲ့တော်တဲ့အခါချီမွမ်းပါဟောကလေးတွေကိုမချိချောင်းနဲ့ကြာကြီးလာနေမယ်ဘာလို့ပြည့်လိမ့်မယ်နောက်တစ်ခါမဆဲနဲ့ဝေဝေးကြိုက်ပါသေးဘာဖြစ်ပါသေးချောက်ပြီးတော့ဆဲတာမိဘတွေကိုလည်းငါမဆဲရနော်မရိုင်းနဲ့မဆဲနဲ့နော်မနှိုင်းရှင်နဲ့ပဲပုပ်ကူလေးကတော့တောက်တော်လားနင်ကတော့အတော့မကြောက်ဘာဖြစ်လဲညာဆန်ကုန်မြေလေးတည်တာအေးရောဆိုတာအဲ့လိုလို့လို့မရတေချာစနစ်တကျကိုဖွင့်ပြိုးဖို့ဟာမိဘကတကယ်ကိုရေးကြည့်တာနော်နောက်ပါတော့တော်တဲ့အခါမှာဘာလို့ရမလဲချီးမွမ်းမရချီးမွမ်းမရလူဆိုတာချီးမွမ်းတာနဲ့ကဲတာဘယ်ဟာကြိုက်လဲချီးမွမ်းတာကြိုက်ချီးမွမ်းတဲ့ခါလေကြံဖိုင်ပြီးတော့ချီးမွမ်းတာပြောတာမဟုတ်ဘူးအရှိကိုမြင်အောင်ကြည့်ပြီးတော့သူ့ရဲ့အာသာချက်လို့ခေါ်တာပေါ့သူ့ရဲ့အာသာချက်သူမြင်သွားတဲ့ခါမှာဟာဒီဘက်မှာငါအစွန်းကရှိရပါလားဒါဆိုရင်အဲ့ဒီလူကငါပုံစံပြုတ်လို့မကြိုးစားလို့မယ်ဆိုတာဒါမနေ့ကလည်းခွန်ကြီးတို့ပါတာပဲတိတ်တာပြမာကြီးဟာသူ့ကိုရဟန္တာရှင်မြတ်ကြီးတွေကသာသနာပြုမဲ့ပုဂ္ဂိုလ်ပြောလိုက်တာ ਨੇ တစ်ဖက်ကတာဝန်ပေးသလိုဖြစ်လို့တစ်ဖက်ကသူ့ကိုချီးမွမ်းရတယ်သူ့ရဲ့အစွန်းစားကိုအပြေးလိုက်တာချီးမွမ်းလိုက်တဲ့ခါမှာသူ့ရဲ့လှုပ်ချင်စိတ်ကံ့ကျင်စိတ်တွေကဘာဖြစ်သွားလဲဟာငါပြမပြီထက်မတက်တော့ဘူးငါလူပြေးတာသာသာပြုမယ်ဟောပြောတတ်တော့စကားဖြစ်တယ်ပြောတတ်တော့စကားဖြစ်တာပြောတတ်တော့အဖြစ်တာဒါရမလို့အဲ့ဒီအချက်လေးတွေကလည်းအရေးကြီးတယ်နောက်တစ်ခါတတ္တိဖြတ္တိစွန့်ရင်ရှိမိမိများချိုးဆောင်စီပါတဲ့ဒါကလေးလေးတော့ကလေးလေးတွေကိုတတ္တိရှိအောင်လဲမွေးပြရမတ်ရင်ခိုင်းတာမဟုတ်ဘူးတတ္တိဆိုတာကစွန့်ရင်တတ္တိဆိုတာဘာမှလို့ပြောရင်စွန့်ရင်ပေါ့အထက်ထက်မှာသူ့ရဲ့အကြီးအသေးစွန့်ရင်ဘုန်းကြီးတို့တွေတခါတည်းကဘာဖြစ်လဲတတ္တိမရှိဘာဖြစ်လို့မရှိလဲတိချာမတင်ထားလို့အောင်လမကလေးရတကယ်ခိုင်းတော့ဘာမှမတက်ဘူးအဲ့ဒါဘာမှမရှိဘူးတတ္တိမရှိဘူးသူ့မှာတကယ်စွန့်ရင်မရှိဘူးဒါကဗျာတိဆိုတာကပေါ်လွင်ထင်ရှားတဲ့ဟာမျိုးဒါပါတော့ပညာရဲရင်ပွဲလေတင်မရှိဘူးလားပညာရဲရင်တာကတတ္တိပွဲလေတင်သွားတာကဘာလဲဗျာတိပြတ်ပြတ်သူ့ရဲ့ထင်ရှားတဲ့စောစောမှု
တခါတည်းဆွမ်းဆောင်ရှင်များအပြင်းဆိုမရှိဘူးလားဆွမ်းနာကတက်တယ်ဆောင်းနာကပြက်တယ်ဘုန်းကြီးတို့ကမ္မဝါသားမှာပါပြီးသားကမ္မဝါဖတ်မဲ့ပုဂ္ဂိုလ်ဟာယဟန်ဖြစ်ပြီးရောမဟုတ်ဘူးဖရဲတော်ဗျာပြက်တင်နာဘေးခုနာပฏิပလီနာကမ္မဝါဖတ်မဲ့ပုဂ္ဂိုလ်ဒီပြက်တာသမီးရယန်ဖြစ်ရပฏิပလာတကယ်ကိုဟိုသူတင်ထားလေ့ကျင့်ထားတဲ့အတိုင်းထံကရင်ကြာနာပိတအောင်ရွံ့နေစွမ်းရှိတဲ့ပုဂ္ဂိုလ်ဖြစ်ရဒါရမလို့ကလေးကိုမလုပ်ပေးရမလဲတတ္တိဖြတ္တိရှိအောင်အငယ်လေးတွေကတင်ကြလေ့ကျင့်ပေးထားရမယ်တတ္တိဖြတ္တိစွမ်းရည်ရှိမိမိအများကျိုးဆောင်စီပါငယ်ငယ်ကလေးကလေးကမိမိကိုကိုရှင်သန်ဖွဲ့ပြောအောင်စူးစမ်းရင်းနဲ့အများကိုကုညီတဲ့အလေ့ကျင့်လေးအများကိုမထိခိုက်အောင်နေတဲ့အလေ့ကျင့်လေးအများနဲ့သာသတာဖြစ်အောင်ပတ်ဝန်းကျင်နဲ့အဆင်ပြေအောင်နေလို့ဆိုတော့ပညာတရားပဲအမလေးပတ်ဝန်းကျင်နဲ့အဆင်ပြေလို့ဆိုတာလူတိုင်းအဆင်ပြေအောင်မနေနိုင်ဘူးတခါတည်းံသီးခံလိုက်ရတာရှိတယ်တခါတည်းံကိုကအကူအညီပေးလိုက်ရတာရှိတယ်တခါတည်းံမလိုချင်မဲနဲ့သူပေးတာယူလိုက်ရတာရှိပတ်ဝန်းကျင်နဲ့အဆင်ပြေဖို့ဆိုတာပညာရဲ့တစ်ခုဒါကြောင့်မလို့ချမ်းသာကြီးပွားအောင်မြင်ကြောင်းတရားဆိုတာကအခုဒါဒီနေ့ဘုန်းကြီးတို့အစာလေးပြောပြတာကမိဘတွေမှာတာဝန်ရှိတယ်ဆိုတာလေးကိုအရင်ပြောချင်တာကဲကျောင်းရွာဥသွားပြီဆရာဆရာမတွေကတင်လိုက်ပြီသူကဘာတင်ပေးတာလဲဆိုအတတ်ပညာတင်ပေးလိုက်တာဘာတင်ပေးတာလဲအတတ်ပညာသူရဲ့သိပ္ပံလည်းဖြစ်ခြင်းဖြစ်မယ်ဝိဇ္ဇာလည်းဖြစ်ခြင်းဖြစ်မယ်အတတ်ပညာဒါပေမဲ့ဒီအတတ်ပညာနဲ့လူလောကတွေနေလို့ရပြီဟာဆိုမရသေးဘူးဘာပညာလူသေးတယ်လေရှိရောတော့တော့အလိမ္မာပညာလို့သုံးအတတ်ပညာရဲ့နောက်တစ်ခုတော့ဗာလဲအလိမ္မာပညာတနည်းပြောမယ်ဆိုလို့ရှိရင်တော့ဘုန်းကြီးတို့အမျက်ပညာလို့ပြောရင်လည်းရတယ်။အကြောင်းကတင်တာကဘာလဲ?အတတ်ပညာ။နောက်ထပ်လူတင်တာကဘာလဲ?အမျက်ပညာ။အဲ့ဒီအမျက်ပညာကဘယ်ရရမလဲ?မိဘဘိုးဘွားဆရာသမားဆရာရမယ်။အဲဘုန်းကြီးတို့ဗုဒ္ဓဘာသာဘက်ကပြောရင်ဖရာတရားတန်ခါဆရာရလိမ့်မယ်။ဒါကြောင့်မလို့ယေကြည်လိမ်မှာသင်တန်းတွေပေးတယ်ဓမ္မစကူဖောင်ဒေးရှင်းတွေရဓမ္မစကူသင်တန်းတွေဖွင့်တယ်အာဓမ္မကျောင်းတော်တွေဖွင့်တယ်အဲဆရာကြီးဦးလာမျိုးဓမ္မရောင်ကြီးတွေဖွင့်တယ်အဲ့ဒါကအမျက်ပညာသင်ပေးတာ။ဘာပညာလဲ?အမျက်ရှင်းသုံးဆိုရင်တော့အလိမ္မာပညာလို့ခေါ်တယ်။ဒါကြောင့်မလို့ရှင်းတော့ကအလိမ္မာစာမာရှိ။ဘာလဲတော့?အလိမ္မာစာမာရှိ။ဒါရှိစကလုံးသုံးတာ။ဒီခေတ်တော့အလိမ္မာလို့သိမသုံးတော့။ဟော။အဲ့တော့ဘုန်းကြီးကတော့ကာယံတူသွားအတက်ပညာရဲ့အမျက်ပညာရဲ့အတက်ပညာကတက်ပြီးတော့အမျက်ပညာမရှိတဲ့လူဟာရက်စက်တဲ့ကောက်ချစ်တဲ့မဒမာမှုတွေလောက်တတ်ငါတတိဖြစ်ပြီးရောငါကြည်ပွားချမ်းသာပြီးရောလေပင်မဲ့နေရနေရကောင်းမဲ့နေရနေရဇလုတ်ပဲဖြုတ်ွားဖြုတ်ွားနောက်ဆိုဖရာတော်ခိုးရောဖရာတော်ကောင်းဖြတ်ကဲသူကဖြတ်တဲ့အတတ်ပညာတော့တတ်တယ်မြတ်တဲ့အတတ်ပညာကမသိဘူးတိုင်းပြည်လည်းဖြတ်ခြင်းဖြတ်မှာပဲသာသနာလည်းသူဖြတ်ခြင်းဖြတ်မှာပဲဘုန်းကြီးလည်းဖြတ်ခြင်းဖြတ်မှာတတ်ခြင်းတတ်မှာဘုန်းကြီးကြီးမှာပတ်စံရှိတယ်ဆိုလားလူလူပါပဲဆိုတာကပါလဲဆိုဘုန်းကြီးတို့တွေကအတတ်ပညာတခုတည်းနဲ့လောကမှာရည်တည်လို့မရဘူးအခုပြောသွားတယ်ပါလို့အမျက်ပညာဘာပညာလဲခောတကတတိအကြောင်းနောက်နေ့ကမှာအခြေပြောပြအဲ့ဒီမှာဘာပါလဲပါဆိုတော့ဒီဥထဏဝတ္တသတိမတော်သူစီကမဏ္ဍိတ္တမခါရီနောဆိုတယ်အဲ့ဒီမှာဘာလေးတွေပါလဲဆိုအဲ့ဒီတင်ညတော့ဆိုပါကြခုနှုတ်စိတ်ထင်းချောင်းရမယ်ဆိုတာလေးပါချမ်းသာကြီးပွားအောင်မြင်ပါမယ်လို့ကိုနှုတ်စိတ်ကိုမထိန်ကြောင်းရင်သူ့ရဲ့ချမ်းသာကြီးပွားအောင်မြင်မှုတွေဟာစင်ကြယ်ပါတော့မလားစင်ကြယ်တော့သူစိကမနော်တမာအာဇီဝခေါ်တာပေါ့တမာအာဇီဝမဖြစ်တော့ဘူးဘာဖြစ်သွားလဲမိစ္ဆာဇီဝဖြစ်သွားမိစ္ဆာဇီဝဖြစ်သွားဒါကြောင့်မလို့ခွန်ကြီးတို့ကပြောနေတဲ့ချမ်းသာကြီးပွားအောင်မြင်ကြောင်းတရားဆိုတာဘုရားဟောတဲ့တမာအာဇီဝနဲ့ချမ်းသာတာတမာအာဇီဝနဲ့ကြီးပွားတာတမာအာဇီဝနဲ့အောင်မြင်တာဟုတ်လားဆိုလိုတာဖြစ်သောတော့တခါတည်ရင်ကြတော့ဘုံကြီးအလုံးနဲ့လူအလုံးဆိုတော့ဒူပါမလားမဒူဘူးဘုံကြီးကတော့စင်ကြယ်တဲ့စင်ကြယ်အောင်မကြိုးစားနေရတာဖြစ်တယ်သောတော့လူဆိုတာကြတော့တခါတည်ရင်မှာမစင်ကြယ်တာတွေလည်းမပါသွားနိုင်ဘူးလားပါသွားနိုင်တာပဲဒါပေမဲ့လို့ကိုလုံးတဲ့အလုံးကမစင်ကြယ်ဘူးဆိုရင်ဟုတ်ပြီဒီတခါမှာ50ရာခိုင်နှုန်းမစင်ကြယ်နောက်တစ်ခါကျတော့50ရာခိုင်နှုန်းမစင်ကြယ်နှုန်း40ရာခိုင်နှုန်းရှော့ချမယ်30ရာခိုင်နှုန်းရှော့ချမယ်20ရာခိုင်နှုန်းတဖြည်းတဖြည်းတော့ဖြင့်
sinh chế mũ lo út đi bị lo bả lo làm đấy lo làm hè đam đa liền qua phía ấy bồ tát và các vị đa số sinh chế mũ này đây huệ đại bồ tát sắp chết đó thấy không lo thì đã khai đi nhà hồ tu chú đồng vô đây xí đồng là bây giờ lâu về phong nhi lâu về bồ na lâu về bây giờ à bây giờ lo gì bây giờ lâu mà lâu bây này bồ na lâu toa lâu bồ na lâu mà lâu bây này nó bây giờ lâu lâu toa mà phong nhi là phong nhi lâu mà lâu bây này lâu lâu toa lâu mà suy xí đồng là ba đấy đâu bây giờ à bây giờ lâu mà lâu bây này bồ na lâu lâu toa lâu mà suy ba phiền nào đó bồ na này bây giờ bồ na lâu mà lâu đã nào đó phong nhi là phong nhi lâu mà lâu bây này lâu lâu toa lâu đã lâu hết đã đi rồi nhị biến rồi thấy không lâu phong nhi lâu thì gì qua ông già xả đấy cả mà nào số nít đi xả đi à phải lâu thì biểu lên nên lâu nuôi à sao mà đủ đấy à sao làm bà nào bây giờ với giám mặt trên sa xây đi kí đó yêu à kí đó mới xuống nát mà mà xây đấy ở đây bây giờ ông già gì qua xả đấy cả mà ô mà na mất đi lu tuỳ biểu mất đi lu xây thà này xả à chị nó ở đây bây giờ ông già gì qua xả đấy cả bây giờ xả mình đấy mà ô mà na mất đi mà lu xây mà tha cả đất bên nhà ông già siêu hóa xa, nhà thứ bao nhiêu đồ thì được nhà bao nhiêu tiền đi đâu, ta cố cố đi mà nên ngắm phía đào bờ đào bạc, phải nhà hoa đào cái nào, thì ra đám gì cả này tam ra gì cả, nhà mà chú siêu hóa nhà ông này phải làm hậu đó, hậu đấy, tam ra gì cả, tam luôn chú siêu hóa tam nhà chú siêu hóa nhà ông này hậu đấy, thế thì bây giờ lọ cá chi hóa trong này hậu đấy, tam nhà chi hóa trong này hậu đấy, nào thì miêu hậu luôn biểu luôn xin, tam nhà cao cao lên đi lên hậu đấy, tam nhà luôn lúc trong thì ai lấy hỏi, mà hỏi là, đàn phu nhân đó thì là phá đi nhà này đấy, suy, nấu bữa qua đi nhà, nó bị yo mà, nấu bữa ta tiếp xí mà, đi qua bảo, nấu bữa ngày em mà yo ăn luôn mà, nấu bữa giờ đâu phá xí ăn luôn mà, ừ, nấy mà yo ăn, rồi phá đi nhà này đấy, biết số bao nhiêu chỗ bị đó mà, anh nào khát đi nhà này đấy, đàn này ai đi nhà này đấy. Chóng sâu đà, mà không, nó có nào bộ. Thà mình nói, nhau về lại đà gà chóng đà gà gì, chóng âm mà gì sử đồ âm mà lì. Phong nhí đà mà chỉ là chóng nhí là trái lì khả năng đẹp. Nên mà phong nhí đà mà chỉ. Sô đà gà, ta chú kê xa đi hà, lù lù lâu đà mà phê nế, ta nè hà đô gù, nhô gù chết đi, tình nhá thoa này lâu lại đà khả năng đó. Ta kê lê xì lâu yà mê, ta chú kê xa đi hà, lê hà đoà đi, chút chó đoà đi. Thà bà là tập hợp đi áp dụng mà xuyên phong nhiêu rồi thì cô cũng mà chú ra lâu nha là được xin. Thế cái lâu ấy đấy, ở xã tiền nhau đi xã chi thay đi chỉ vào phun biểu mưu đi hà đi cả, nè bị đó mà để cha xin biểu về đi nè, bớt sang đi cô, hà để cha cái thằng về đi nè, bớt sang đi cô, hồ lê đi lê, nào giống phong nhiêu bây giờ mua rồi mà đi áp bớt sang khoe, cái, thế cái gì chỉ để hà đi cả, mà lúc xí đó bên nè, gì mà chỉ ra để gì vậy? À chỉ vào tan xí đi, bồ lô chả mà này, rồi vào đi vào lúc kinh nari tan xí ông bồ lô mà này, vào lần này còn ông bồ lô mà này, phải không sao? Lúc đó nhà bồ quỳ này lâu lại bỏ, ông cái thằng chỉ lâu lại bỏ, cố vào anh đi rồi, cố vào tan xí ông bồ lô mà sao mà sao nào? Kinh nari bồ lô tan xí ông là mà sao nào? Vào gặp phải anh mà mấy đứa làm sao mà sao nào? À lúc xưa nó phải đã mà li mà cái li vào mà chẳng khui vào mà chẳng, phải yêu cái biểu hiện nào vào đấy? Chán đã chỉ qua ông miền này xong, ta thi gì biết đã thi cũng nhiều lắm, mà phụ cô ya cô đi ta đi tan tan xin xin này, phun phun phiu phiu này, nhìn nhìn nhau nhau này, xì xì lông lông này, ai ai chán chán này, xí đồng à lưu gì đi biết rồi, ta gám mà xin, tham mà xin, nay nay này xin, ai là chán đã làm hết. À cô à cái bí sĩ ông già đi à ra, nên anh nhà bí sĩ đi xin đi ra, chào đi à ra, bé chín là cô mà này, bé chín là ta mà này chào đi à, ai cái này cái chán đã rồi đó. Mà chán đạo, tôi là chi quá rồi, chi quá lên rồi. Mà chán đạo. Vì gì ông già đi làm, nhà này là to, nó thật đúng là khai. Thế khai đi ăn chú xí đâu mà là, thế khai đi ăn đuôi làm. Ồ, đây khám mà. Đó. Hồ bê rồi, thì mê rồi, nó khá bê rồi là đi mà nếu. Ở khu đó mà tụi nhà này biểu là đô gì đấy. Đô mà là đô mà là chi vậy. Bố nhìn xóa là đô là lấy vọng mà chi làm. Đó. Ở đó biểu hiện nào đó, phong nhiêu đó thì alo đi, phải ra họ đi ra đây mà, để số bạn, chẳng là chỉ qua ông mình ông đi ra đi, à biết số gì vậy đấy,
Nada ka, loka ma, aku leci leu. Ponjilu nengah, aku tahu ni sudah bisiri, aku tahu ni sudah bisiri, hari komputer, hari sahaja mau bisiri, hari hari aku nudi, payahlah dah leci leu tu macam siapa? Oh, ponjilu Taiwan jauh tu ada kerja, ema, mahayana cawisi, ema siwa kasur le, cium ni nengah sahaja le, sah sah siapa? Mie ni mah sah. เดี๋ยวตาเรามาตั้งแต่เช้ามาบ่าวเดี๋ยวตาจีอะไรสิไม่ใช่ยังไงล่ะชอบป่ะเอ็งนี่เราจะเข้าไปเห็นเนี่ยที่เสียงไม่ได้บอกกูมาจะร้องไม่ร้องตาพ่อเจ้าหน้ามาเลยสีว่าก้าเจ้าหน้าขอเลยตาสีเจ้าบอกจะมาอีกองเนี่ยบอกอันนี้จุ่นนี่เป็นยังไงเนี่ยยาวาเลยยมมาปียายาละเฮ้ยแล้วก็เทวมาชีเดพอยู่พยาดีตัวจีอะไรชีเด พยาดีพยาญาติยมมาปียาญาติอ๋อแล้วยูเรียมาชีเดียวจะน้องประกันเนี่ยพอยูโนตัวอะไรไม่ทราบประกันเนี่ยตัวจีเดไอมาชีเดโอ้ป้าเจ้าเนี่ยไอมาปุ่นจ้องจ้องชีเดบิซิดิช่องบิซิดิเปล่าไอที่หาเดียพยาญาติมันเป็นมาปียาญาติอะไรไอหรอกูเนี่ยไอมาชีเดกูบิซิดิดีเสนอเดียวจ้าอ๋อประโยชน์มันเลยติงบีร์อ๋อเสนอเดียวจ้ากบ้าอาทิ กูนี่กูหันเนี่ยพูดพิโรธหามีมาเล่าในนั้นก็จะเราสีดาดิพยาเลยยาวว่ามาชีเดสัจจิได้สาเรพิโรยดีสิเลยอะไรยาวกังวาดาเรยาวไปดูดียาวอ๋อหัวใจเด็กก็จะเราที่อันนี้เวทวารีนวลเลยอาศัยตุลุปยาละเอ้กูนวลเลยกูยังจีเกะเอ้เราพิโรจน์นั่งก็เราพิโรจน์พยูนุจุลีอารมณ์ดีกูหาเราคุ้มใจมาชีนี่ไปดูดูไปที่ได้ไหมเช่นนั้นดีนะดีห้องก่อน เออน้องตาเสียมีเสียกรอบเพียงกบ้าเลยมาเนาะโอซาธนาไม่ใช่เนาะลุงมันเลี้ยคุยมาขันสุดเลยได้พิชมาเวอดับปัญญาไม่ได้ยังเลยเวบ้ามาไม่ตีเลยด้วยอ่านนี่เลยด้วยแล้วตัวเนี้ยกูเวขันยามาเวแต่ยังมันอายุจีจงพิเศษโอซาธนาเนี่ยอดับปัญญาสากับพี่เอ็นเนาะฐานะโตพอกาวาสเนี่ยพอกาเนี่ย เนาะคุณพี่ตัวอะไรอาจจะเป็นยาวิสาสุดเลยเป็นยาดีเนาะอะไรอย่างอายุจีดงเชลูกคุณตาคุณตาไม่ดีกูเตรียมไปเลยข้ามาพอนี่คุณแบบอาจจะเป็นยาเลยเตรียมไปบ้าไปรู้มีเป็นยาเลยเตรียมไปบ้าเอ็ดรู้เนี่ยที่เด็กพี่เนี่ยที่ตาที่มีดีพอนี่ตัวเด็กหูเรียห่างเช่นยีรามะส่วนยังกบ้ามาเนาะมีมาหาอุตสาหะอาเปียนเลยไหมเราเนี่ยจะรับย้อนรับย้อนมาบ่เนาะคุณพี่ตัวจะตัวไหม มันมีเนาะมาลุยเอาเงินตัวมันอาจจะเป็นยาอาเปียนเลยตุ้มยาตีตลอดตีตุ้มยาตลอดเลยได้ตุ้มยาได้รับผู้ไม่ได้เสียเอ็ดรู้อาจจะเป็นยาเลยลุยเอาเงินตัวมันส่วนพอนี่รู้เด็กเกิดอาจจะน่าพิจิตรเนี่ยบอกว่าไล่จีจีว่าอุตส่าห์น่ามาชีวะเนี่ยลุยทางลุยยาละอาจจะเป็นยาไม่ได้เพนเนี่ยเลยเว้ยแล้วก็มาทำมาอาจีวันเนี่ยยัดที่ผู้สาวมาลุยแต่ยังไม่รู้แล้วก็เลยมีเนี่ย ตาตนาเขาอยู่บิวโลกก็ตาตนาเขาอยู่บิวโลกก็เล่าในเอาส่วนเนาะพยาหอดีตนาดีคุณอาพยูนุพยูเลยเนาะยงจีเจ้าใครมาตัดดีมาโลวิริยะมายาปัญญามีสิมันไม่ส่วนเลยพยาหอดีอารอดีกูดียงเนี่ยโมเป็นเลยด้วยบาลเลยกูจีกูงาเจียนเจ้าอาทุนในเรื่องเจ้าภาษีกงตัดดี Dayan bhoto tambo di dhidhami bhidhama vatiyo Ahono dada tudadan ahono dhamma saintanam Yosi no makayao niya oshao bhyanwe aonan suen suen Luendu lulu chi aono mu niya swabhyati Dhammi bhishi nao sinliya pshetan vyati sasama no diya tabo toho lakam Dhamma dhatiyo bhidhyatan itakam bhidhidhatiya swambhakato bhalakao Dayan bhodo bhodhimanan kanwa mhenwe kurain sattvin dhimyanamu bhidhipshiwe Dhambhodhi dhiti taitamya vinyayago yuhalipho tisiramgaliri Dhatazinata aumineta bhodhimanwe aulan swindra lwendululuto aunamu mya swabhyayi ดูดาดันเดียดามาโอวาดากุจายาชื่นโยตารถมีรถพิยาเจนดีอ๋อโนกูด้วยกูรักกูจูบาตพิเงกูมาคุเนโอวันยาวเฟจีบาระกา
Dhamma Sainte Na Dhamma Tata Chaujo Savi Phipya Nihan Deya Mango Phan Phan Kwe Vichyan Sivya Niya Jinti Aho No Kudanan Duin Mnanyang Linyu Shinga Shinga O Aya Vajji Vataka Aho No Bhogodatwa Dunga Dwi Pyao Alin Yau Kho Wan Miao Shun Pyo O Aya Dova Viswataka